ားလုံးပဲမင်္ဂလာပါရှင် SC Audio ဘုံဟန်တတိမန့် Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှုဖတ်ပြတဲ့ဟာသစာအုပ်ကလေးတွေကိုကြိုက်နှစ်သက်ကြတဲ့ပြိသက်တွေအတွက်ရှုကဒီနေ့ဆရာမင်းလူရဲ့အောင်ပါလေးဆိုတဲ့ဟာသဝတ္ထုရှင်လေးကိုဖတ်ပြပါမယ်ရှင်အားလုံးပဲနားတော်တာဆင်ကြပါဦးအရှင်မျိုးသမီးကပါတိတ်လုံကြီးခက်လက်လက်တထဲကိုစေနာထက်တန်စွာစွန့်ကျဲလိုက်သောအခါအဝတ်လျှော်သည့်ကလမာကြီးမှာအံ့ဩသွားရလေသည်သူသည်ခွာတဲ့မျိုးရိုးဖြစ်သူမှတ်မိသလားအဖွားလက်ထက်ကစပြီးအိမ်တွင်မှာအဝတ်လိုက်လျှော်သောအလုပ်ကိုလုပ်ခဲ့ကြတာဒါဟာမျိုးရိုးစင်ဆက်ဂုံတိတ်ခါကိုထိမ့်သိမ်းစောက်ရှောက်တာပဲမလားတချို့လူတွေလိုအဖေကအရာရှိသားကစီးပွားရေးလုပ်ငန်းရှင်မိကဆရာဝန်ဆိုတာမျိုးမျက်စိနောက်လောက်အောင်အပြောင်းလဲများတာမဟုတ်ဘူးပြီးတော့တချို့ရှိသေးတယ်တချိန်မှာစီးပွားတက်ကားဝယ်စီးတီဗီတွေအောက်ဆက်တွေရေခဲတက်တာတွေလေအေးဆက်တွေအဝတ်လျှော်ဆက်တွေနဲ့ဘဝမေ့ပြီးထိုးထိုးထောင်ထောင်လုံနေရကရုပ်တရက်စီးပွားလဲပြဲရောအဝတ်အစားတွေတောင်ကိုယ့်ဘာသာရှင်းရတဲ့ဘဝရောက်တော့တာသူကတော့ဒါမျိုးမဟုတ်အရွယ်မရောက်တယောက်ကလေးကအဝတ်လျှော်သည့်အလုပ်ကိုလှုပ်လာခဲ့တာခုဒီပဲယာရုအတက်အကျလည်းမရှိစည်းဘွားတက်တာလည်းမရှိစည်းဘွားပြတ်တယ်ဆိုတာလည်းမရှိအလွန်တည်ငြိမ်သောဘဝကိုပိုင်ဆိုင်ခဲ့သူဖြစ်အလွန်အေးချမ်းသောဘဝဟူ၍လဲဆိုနိုင်သည်ဟုတ်တယ်လေအလုတ်ကိုကရေဟိုကင်ပြီးလုံနေရတာဟုတ်စောင်းတွင်မနှက်ဆိုပို့ပြီးတော့အေးချမ်းသည်ဘာဖြစ်ဖြစ်သူကလည်းတခြားလကစားဝန်ထမ်းနေလို့ဘောနပ်စ်တို့အောက်ဆိုက်တို့ရတဲ့လောက်တော့ရလာပါပဲငွေရဲကြီးရဲတော့လည်းမဟုတ်ဘူးပေါ့အရှင်တွေအတွက်အသုံးမလိုတော့သည့်အဝတ်ဟောင်းတွေဖက်နှက်ဆုပ်တွေပလင်းကုန်ဘူးကုန်တွေလေဒါတွေတဲကကိုသုံးတင်တာသုံးအဟောင်းဆိုင်ပြန်သွင်းတင်တာသွင်းဘော်ဒယ်ဆိုင်ပို့တင်တာပို့အပူဝင်ငွေလေးတော့ရတတ်သည်ဒါကလည်းအရှင်တွေရဲ့စိတ်ထားပေါ်မူတည်သည်တချို့ကသူတို့အသုံးမလိုတော့တာဆိုရင်တိတ်ဆိတ်စစ်မနေဘူးပိတ်ချလိုက်တာပဲတချို့ကြတော့လေသုံးမရလောက်အောင်ဟောင်းနွမ်းဆုပ်ပြက်နေမှစွန့်ကျဲတတ်သည်တဘောကောင်းတဲ့အင်ရှင်လေးကြတော့လေကော်ဖီလေးတိုက်မုံလေးကျွေးတာမျိုးရှိပါတယ်အခုတီရင်ကအမကြတော့တမျိုးအမဆိုတာကလေးစားမှုနဲ့ခေါ်တာတကယ်ကသူ့ရဲ့ငယ်တယ်ဒါလည်းမဆမ်းပါဘူးတချို့ဆိုရွယ်ရွယ်တန်းဝင်အောင်အဘလို့ခေါ်ကြတာမလားအမသည်နည်းနည်းကပ်စီးနေသည်ဟုတူထင်သတင်းစာကြားနဲ့အဟောင်းနေဆုထားပြီးပိတ်သားချိန်နဲ့ပြန်ရောက်သည်ဒါကတော့အင်ရှင်မာလိုင်းလိုလိုလောက်ကြတာပါပဲအမကတော့နည်းနည်းပိုတယ်ပလင်းလွတ်တွေရေတံဘူးကုန်တွေရောင်းတာကထားတော့ဘော်ဒယ်ကလားကမဝဲတဲ့ပလင်းတွေဘူးကုန်တွေဆိုရင်လဲစီတို့ငံပြရီတို့ထည့်လို့ရတယ်ဆိုပြီးမပေးရမစွန့်ရဖြစ်နေတယ်ဆက်ကူနဲ့ပတ်သက်တာဆိုရင်ဘာမစိုးပြန်ရောက်ရရတယ်ဆိုပြီးခြေဈေးကွေတို့တွားတိုက်ဈေးတို့ထည့်တဲ့ဂတ်ထူဘူးကုန်လေးတွေကိုတော့တိတ်ထားတတ်တယ်ဒါတွေကတစ်နှစ်လောက်စုတာတော့10သားလောက်မှရပါမယ်အဝေးအစားတွေဆိုလဲဒီအတိုင်းပဲအတော်နွားရည်သည့်အထိဝတ်တယ်။ယောက်ျားဤပစိုးကိုဖုံတော့ဖို့လက်နီးစုံလုပ်ဖို့ထမိန်နေကြတော့ကြမ်းတိုက်ဖို့အိမ်ကြီးတွေကြတော့ပလင်းလိုပကန်းတို့တုပ်ရရတယ်ဆိုပဲ။ဒီလိုစစ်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 လှုပ်တတ်တဲ့သူကပါတိတ်ထမိန်အလက်ကြီးကိုရဲ့ရဲ့ရော်ရော်စွန့်ကျဲလိုက်တယ်ဆိုတော့မအံ့ဩပဲဘယ်နေနိုင်မှမလဲ။အိမ်မက်လာမသိဘူးဆိုပြီးကိုယ့်လက်ကိုပြန်စိတ်ကြည့်မိသေးတယ်။အာယိုယိုတကယ်အမှန်ကန်ပါပဲလား။ပြေခဲ့တဲ့လကပီလီကပ်ဘုရားပွဲမှာဆူတောင်းခဲ့တာကြောင့်ဖြစ်မယ်ဒီလိုမှသိရင်အနွေးတွေလေးထရဲအတွက်ပါဆူတောင်းခဲ့ရကောင်းတာအဝိရှော်တဲ့ကလမာကြီးလိုပဲအိမ်ရှင်ယောက်ျားကိုယ်တိုင်လဲအံ့ဩမိတာပါပဲသူကမိမလှုပ်တဲ့သူကိုကက်စီးနေသည်လို့တော့မမြင်နှံ့မျောတတ်တာပါဟုဖေးဖေးမမမှတ်ချက်ပြုသည်သူမိမအကြောင်းသူကောင်းကောင်းသိအလူတန်းလှုပ်တာတောင်မှနှံ့မျောတတ်သည့်စိတ်ကလေးပါလာတတ်သည်အိမ်မှာဖုန်းကြီးဆွန့်ကတ်တဲ့အခါငါးပါးဆိုငါးပါးစာကွက်တိလှုပ်ချင်သည်အချိုပွဲဆိုလဲကိမ့်မုံငါးချက်တင်းမွေးငပြောသည်ငါးလုံးကြောက်ကြောငါးတော့စီးကရက်ငါးလိပ်ဆိုတာမျိုးပေါ့မင်းကွာဖုံးရည်တွေကိုပုံစံနဲ့ကတ်တယ်လို့ဖြစ်နေပြီစီးကရက်ငါးလိပ်ကွက်တိချပေးတာတော့ကြည့်မကောင်းပါဘူးဟုတ်ဝေဖန်တော့အခါရှင်ပါသေးလို့လေတချို့ကိုရော်တွေကပြန်ကြတဲ့အခါစီးကရက်ဘူးပါကောက်ယူသွားတတ်တာတခါလေမိချစ်တောင်းစစ်ပါသွားသေးတယ်ဟုတ်စောတကတက်တက်တယ်စွန်းစံတဲ့အလူခံသောတီလာရှင်လေးတွေကအိမ်ကိုအခါအားလျော်စွာကြွလာတတ်တယ်။တဲ့တဲ့တိုးတဲ့အခါလှူလိုက်တော့လေတခါတလေကြတော့ဒါနဆံများရှင်ဆိုသောအတန်ကို
မကြားမိတယ်လို့လုံနေတတ်သည်တခါတည်းရန်ကြတော့သီလရှင်ကလေးတွေကိုရိတ်ခနဲမြင်လိုက်သည်နဲ့နောက်ဖေးဘက်သွားပြီးတခုခုလှုပ်တယ်လို့နဲ့ရှောင်ချင်ရှောင်းနေသည်အဲ့ရှိမှသီလရှင်တွေရောက်နေတယ်ဟုသွားတည်ပေးရင်မသိမသာမျက်စောင်းခဲကျင်တတ်သေးသည်ဒီလိုလူမျိုးကအဝတ်လျှော်တဲ့ကလမာကြီးတယောက်အပေါ်မှာစေနာတွေပို့နေတာထူးဆန်းနေရရရချေတာလားမသိဘူးခုလိုစဉ်းစားမိတော့မှသွားတည်ရပြန်သည်သူမိမ့်ပါသည်တခါတော့ကအိမ်မက်တွေမကောင်းဘူးမျက်ခုံးတွေလှုပ်သည်ဆိုပြီးဘေးတွင်သွားမိသည်ဘေးတွင်ဆရာကရရရချေသည့်အနေနဲ့အဖိုးတို့တယောက်ကိုအဝတ်စားအသေးတစ်စုံလှူပါဟုညွှန်ကြားသည်အသက်ဆိုသောစကလုံးပါနေသည့်ဖြင့်အိမ်ကအကြကိုပေး၍မဖြစ်တော့ဒီတော့ဘာလုပ်တယ်လဲသိလားလယ်သမားတစ်စိတ်ပစိုးချမ်းတစ်ထည်နဲ့ဆွတ်ကျဲလက်ပြတ်တစ်ထည်ဝယ်သည်ဒါလဲအဝတ်စားအသေးတစ်စုံမဲမလားပြီးတော့ဘာလုပ်တယ်လဲဆိုတော့အတော်ပဲတရေလေကျုပ်ခံနေပြီအဖေကိုကရောရမယ်ဟုဆိုလေသည်အခုပါတိတ်ထမိန်နဲ့ကလမာကြီးတို့၏အရေးကိစ္စမှာရရရချေတာဟုတက်အပ်ပြောရန်ခတ်သည်ဘေးတင်စရာကပါတိတ်ခက်လက်လက်တထဲရဲလို့တက်တိတိကြကြကြီးတော့ပြောမယ်မထင်ထမိန်ဟောင်းတထဲလို့ပြောခြင်းပြောမည်ဒါဆိုရင်ညာစားတရုတ်ပိဿာနဲ့ချုပ်ထားတဲ့ထမိန်ဟောင်းကိုပဲပေးမှာပဲအသက်ဆိုရင်လည်းဆက်မှုတစ်ပွင့်ရိုက်လောက်ပဲဝယ်ပေးမှာသေးကြတယ်ခုကနည်းနည်းတော့ထူးခြားနေတယ်ဒါလည်းမကသေးဘူးတရက်မှညနေဆောင်ရေချိုးပြီးချမ်းစိတ်စိတ်ဖြစ်လာတာပေါ့အပေါ်ကထောက်ဝတ်ဖို့ဖလက်နဲ့အင်ကြီးကိုရှာတော့အခါမတွေ့ပဲဖြစ်နေ၏မိမကိုမေးကြည့်တော့ဟိုတနေ့ကဈေးသွိုင်းဓမ္မအောင်ဆောင်နဲ့အဖိုးကြီးဦးကျော်ထွေးနဲ့တွေ့တယ်မနဲ့စောစောစီးစီးမှဆွတ်ကျဲစုပ်ကလေးနဲ့သူ့ခင်ဗျာချမ်းရှာလွန်းလို့စကားပြောတာတောင်အတန်နေတုံးနေတယ်အဲ့ဒါနဲ့ရှင့်ဖလက်နဲ့အင်ကြီးလေးပြေးလိုက်တာပါငါတော့အတိမပေးတော့ပါလားသူစကားထောက်ပေးတယ်လို့ပြောတော့ရှင်အိမ်ရဖြစ်အယောင်နဲ့လွင့်စာပြုတ်နေပြီဗျာဥစ္စာချောက်နေရသေးလားဟုတ်သူကတော့ပြန်ပြီးအပြစ်ဆိုခြင်းနေသေးသည်ဘာလဲရရရချေးတာလားမဟုတ်ပါဘူးဖိုးကြီးချမ်းနေတာမြင်ပြီးသရာပေါက်လာလို့ပါတခုခုတော့တခုခုပဲဘာလဲတော့မသိဘူးစမ်းတော့စမ်းတယ်ဟုတ်ဇဝေဇဝါဟိုတွေးတီတွေးဖြစ်နေတော့မှာပဲမိမလှုပ်တည်သူကသူ့မှာကိုဝင်ရှိနေပြီဖြစ်ကြောင်းအသိပေးလာလေတော့သည်เออไอ้ด่าทู้จ้าล่ะเว้ยกงเวยอ่ะเนี่ยมัซ้อไลน์โนดิไอ้หนองแท้เซเน่จอดิอติกะเล้ไม่อ่ะแกอธุกูเสียวนซีตั้วบีซ้ําตัดซิซี้ด่าโดบารุแลไม่ลุบผิดแกต้าตะมี้โซราตะเมนผันนี่อยู่โลไม่อ่ะโกเน่ไถมายောက်ลาดาหูอยู่ซะดิเน็ดตวยจาลาတော့ไม่ย่านายหนอบูตั่วทาดาคู่เฉิงจ้ามากะเล้ฉีลาเจมาซ้ําเจ๋ดอกุโตกันหูซูนายเลยดิแม้มาเตี่ยวกงเวยฉีลาบีซอยิงအနေအထိုင်အစားအသောက်ပြောင်းလဲတတ်သည်အရင်ကအစားနည်းသည့်သူကခုကြမှနေကန်စားတာမျိုးတွတ်တွတ်လက်လက်ဖြတ်ဖြတ်လက်လက်နေခဲ့သူကလေးလေးကန်ကန်နဲ့ဇိတ်ရစ်ချင်လာတာမျိုးပေါ့ပြီးတော့ချိန်ညစ်တတ်သည်ဆိုတာလည်းရှိသေးသည်ကိုယ်ဝယ်ရှိနေစဉ်ကာလမှာတခုခုကိုမလှုပ်ပဲမနေနိုင်တာတခုခုမစားရမနေနိုင်မှုဖြစ်ဒါဟာခန္ဓာကိုယ်တွင်ဓာတ်သဘာဝပြောင်းလဲမှုကြောင့်အာဟာရမပြေဝမှုကြောင့်ဟုသိပ်ပန်စရာတို့ကကောက်ချက်ချသည်ရိုးရာအစင်လာယုံကြည်မှုအရတော့တရေသားဤလှုံ့ဆော်ချက်နှင့်တတ်ဆိုင်သည်ဟုဆိုလေသည်တချို့ဘိုက်ကြီးတယ်များသည်ထူးထူးဆန်းဆန်းစိတ်ဆန္ဒတွေဖြစ်ပေါ်လာတတ်သည်တရိတ်ဆန်ယုံကိုတွားပြီးစင်ကိုကြံကျွေးခြင်းသည်ဆိုတာမျိုးဖြစ်ဒါဆိုရင်ဘိုက်သေးကကလေးဟာအကြည်မှုဖြစ်လာနိုင်သည်ဟုနမိတ်ဖတ်ကြသည်တချို့ကတော့ကိုဝန်ရှိလာပြီးမှအလှအပကြိုက်လာသည်သဘင်ကောက်မီဖြောက်မီမိတ်ကရေမွေးဝယ်မီအဝေအစားအသက်တွေချုပ်မီဒါမိမချောချောလာလာမွေးမဲ့သဘောပေါပေါရှာရှာနွားလဲစီးခြင်းလှကြည့်ရဲဆိုသည့်သူမျိုးလဲရှိသေးသည်ဒီပိုင်မျိုးကတော့ယောက်ျားလေးဖြစ်မှသေးကြသည်ကြီးလာရင်လူပြိုကြီးဖြစ်ခြင်းဖြစ်ဒါမှမဟုတ်လို့ကတော့မရက်ကမရက်ကြောက်ဖြစ်မှာပဲတချို့မှာအစားအသောက်တမျိုးမျိုးကိုဆွဲဆွဲလန်းလန်းဖြစ်နေတတ်သည်နေ့စဉ်ရက်ဆက်ပြောင်းမှုတွေကြီးစားနေတာတနေ့ကိုရေခဲမုံ၅ခွက်လောက်စားရမှနေတာထိုင်တာရှိတာကြက်သွန်တွေကိုအစိမ့်လိုက်တကြွန်းကြွန်းကြိုက်စားတာထမင်း90သားကိုတထိုင်နဲ့စားပစ်တာစသဖြင့်တခါတလေကြတော့ပုံမှန်မဟုတ်တဲ့စိတ်ဆန္ဒတွေဖြစ်ပေါ်လာတတ်တယ်ဆေးလိပ်ပြာတွေ့ရင်ရက်စားလို့ရက်လိုက်ရမှကျင်းတဲ့တတ်သူမျိုးရှိဆိုင်းစရာတယောက်ကတော့သူ့ကိုကိုဝန်ရှိစဉ်ကသူ့အမေဒီဆက်ကူတွေဝါဝါစားတတ်သည်ဟုပြောဘူးသည်မဆိုးလိုက်ချင်းချင်းတက်ပုံကတော့စောစောကပြောခဲ့တဲ့အတိုင်းပါပဲကျွေးခြင်းမွေးခြင်းပေးခြင်းကမ်းခြင်း
လူချင်းတန်းကျင်တဲ့စိတ်တွေပေါ်ပေါက်နေသည်အလကားနေရင်ဘသူကိုကူညီရပါမလဲအကြံထုတ်နေတတ်သည်ဒါဟာပိုက်တဲကကလေးစိတ်နေစိတ်တိုင်းရောင်မြန်ဟတ်နေတာပဲမွေးလာသည့်ကလေးဟာသူတော်ကောင်းလေးဖြစ်လိမ့်မည်ဟုဆိုပြီးကိုငွေရကကျေနပ်နေသည်မဆောလိုက်သည့်နေ့လည်းကအချိန်ကျရင်အိမ်ရှိထွက်ပြီးဟိုငေးဒီမျောလောက်တက်လာသည်ဘာဆောင်နေတာလဲမေးတော့တီလာရှင်လေးတွေလည်းကြွမလာတာကြာပြီဟုတန်းတန်းတတာပြောသည်ဟိုတစ်ဘက်ကပဲလာသွားသေးတယ်လေသူတို့ကဖုန်းကြီးတွေဆုံးခံတယ်လို့နေ့စဉ်ပုံမှန်ကြွလို့ရတာမဟုတ်ဘူးနေ့တိုင်းကြတော့လေလူတွေကဘယ်လူနိုင်မှမလဲတနေ့ကိုရက်ွက်တစ်ခုအပိုင်းတစ်ပိုင်းပြောင်းပြောင်းပြီးသွားရတယ်၁၄၅ရက်နေမှတကြော့ပြန်လာတတ်တာအင်းနေ့လည်းနေကြီးတမင်းမင်းနေတော့ဆရာလေးတွေကြွလာရင်ကျမအောင်နှိုးပါနော်ဟုမှားထားတတ်သည်နောက်ဒူးကြချက်တစ်ခုကတော့ကိုငွေရဟီအဝတ်စားတွေမကြခဏပျောက်တက်ခြင်းပင်ဖြစ်စွတ်ကြတဲ့ရှာမတွေ့ရမေ့ကြည့်ရင်ရေဒီလက်တွန်းနဲ့အောင်သိန်းကျော်ဆိုတဲ့ကောင်လေးလေနေဘူးထဲမှာကြောပြောင်ကြီးနဲ့မို့တနာတာနဲ့ပေးပြလိုက်ပြီတရက်မှလည်းမေ့ကြည့် gas တဲ့ဒီကလာမိုးဝဲဝဲရွာနေသည့်ကြားထဲလျှောက်လာတာမြင်တော့လှန့်ခေါ်ပြီးကိုငွေရဟီမိုးကအင်ကြီးကိုပေးလိုက်သည်ညနေဘက်အပြင်ထွက်မလို့လို့တော့မိုးကအင်ကြီးကိုရှာမတွေ့ကြည့်လေလောက်ပါအောင်ကွာစွတ်ကြဲတို့ပစိုးတို့ကထားပါတော့မိုးကဒီတည်းပဲရှိတာပြီးတော့ဒီမိုးဥကြကမှဝယ်ထားတယ်ဟာအကောင်းရှိသေးတယ်အိုးရှင်ကမိုးကမရှိရင်ထင်းနဲ့သွားလို့ရတယ်အမြဲတမ်းအပြင်ထွက်နေရတာလည်းမဟုတ်ဘူးဟိုခမားနေစင်နဲ့အမြလမ်းပေါ်ရှောက်သွားနေရတာမိုးကဝတ်ရတာအဆင်ပြေတယ်ဟာထီးကြတော့ဟိုချဒီချနဲ့ပျောက်မှဆိုးရတယ်ကင်ထားရတာလည်းအလုပ်တစ်ခုဒါဆိုလည်းမိုးကအသက်တည်းဝယ်လိုက်ပေါ့တို့ရတယ်ဝယ်သည်စကမ်းမရောက်လိုက်နောက်နေ့ရက်၃ရက်အကြာမှာပဲစူပါမားကတ်မှာဈေးဝယ်တုန်းကရထားသောကန်ဆမ်းမဲ့လက်မှတ်ကမိုးကအင်ကြီးတစ်ထည်ပေါက်လို့လာထုတ်ပါဟုအကြောင်းကြားလာလေသည်ဒီလိုထူးခြားတိုက်ဆိုင်မှုမျိုးတွေမကြာခဏဖြစ်တဲ့မဆောလိုင်ကမိဘမဲ့ကလေးတွေကိုလှူဒန်းကျွေးမွေးလိုသောဆန္ဒပြင်းပြနေသည်ကိုငွေရမာကငွေနေနေကြက်နေသည်ထိုအချိန်မှာပဲဆုံးမီဟုထင်ထားသောအကျွေးတွေမမျှော်လင့်ပဲပြန်လာဆက်တာနဲ့ကြုံရသည်တခါတခါကြတော့တိုက်ဆိုင်ပုံကတော်ကွက်ကြသည်ရှစ်မှာတိုက်ပုံအင်ကြီးအဟောင်းလေးပါလေမရှိဘူးလားဘာလုပ်ချင်လို့လဲဟိုဘုရားကိုစုကတ်တဲ့ဆရာကြီးလေသူ့တိုက်ပုံအင်ကြီးကဖွာလန်ကျဲနေပြီအယောင်စင်းတော့မရှိတော့ဘူးအဲ့ဒါလုံမနေနဲ့ငါမှလည်းဒီတည်းပဲရှိတာခုချိန်မှာတိုက်ပုံအင်ကြီးတထဲချုပ်ရင်တော်ကုန်မှာဟာခုလို့အကုန်ကြများနေရလဲမင်းတည်တာပဲဒါလေးတော့ချမ်းသာပြီပါဟုတောင်းပန်ထားရသည်နောက်၃ရက်ကြာမင်္ဂလာဆောင်သွားစရာရှိသဖြင့်တိုက်ပုံအင်ကြီးကိုထုတ်လိုက်တော့အံ့ဩသွားရည်ကြွက်ပဲကြိုက်သွားသလားဘက်ထရီကအက်ဆစ်ပဲထိလို့လားမသိအင်ကြီးလက်မောင်းနေရာမှာပောက်ပြဲနေတာတွေ့ရည်သိတဲ့အတိုင်းပဲမစောလိုက်စန္ဒပြေဝသွားပြီတိုက်ပုံအင်ကြီးကိုစွန်ကျဲလိုက်ရလေသည်ဒီလိုနဲ့ပဲမစောလိုက်ကိုဝမှာတဖြည်းဖြည်းရင့်မာလာလေညာကြီးအချိန်မတော်ကြမှမစောလိုက်ကဘိုက်နာလာသည်သူတို့အိမ်မှာစင်ကြေပုံးရက်ကွက်ကလေးတစ်ခုရင်ဖြစ်မော်တော်ကားရှားပါသောကာလဖြစ်သောကြောင့်အရေးအကြောင်းဆိုရှိသည့်ကားကိုသာအကူအညီတောင်းကြရသည်သူတို့ရက်ကွက်ထဲမှာကားနှစ်စင်းရှိတစ်စင်းကဒေါ့ချ်ကားကြီးဖြစ်မနစ်တစ်နေ့ကမှအင်ဂျင်ချပြီးကိုင်နေစေဆိုတော့မျောလင့်စရာမရှိနောက်လမ်းထဲမှာ၄ဘင်းငားရင်တစ်စင်းရှိသွားနှိုးပြီးအကူအညီတောင်းတော့သူတို့ကကားထောင်ထားသောအုံနာသာဖြစ်သည်ကားတော့မမောင်းတဲ့driver ကမနဲ့ကြမှာလာမှာမောင်းတက်သည့်သူရှိရင်ကားပေးလိုက်ပါမည်ဟုဆိုသည်ခတ်နေတာကဒီရက်ကွက်ထဲမှာကားမောင်းတက်သည့်သူဘယ်သူရှိတယ်လဲဆိုတာမသိတိန်တစင်းလိုက်နှိုးပြီးမေးလို့ဖြစ်တာလည်းမဟုတ်ဒေဂျာတာကတော့ဒေါ့ချ်ကားပိုင်ရှင်ပဲတို့ရရင်ထိုသူက၄ဘင်းပိုင်ရှင်နဲ့အစည်းကတ်တာမဟုတ်သူဆိုရင်၄ဘင်းသမားကမတက်တာလို့သာပေးမောင်းခြင်းမောင်းမည်ကြီးကြီးသားသားရှိမှာမဟုတ်ဒေါ့ချ်ဆရာကလည်းမောင်းခြင်းမောင်းမဟုတ်ထိုစင်မှာပဲညာကြီးပိုင်းဆွဲရမှပြန်လာတော့စိုက်ကားတစ်စင်းကိုတွေ့သည်မတက်နိုင်စေယုံကအတော်လန်းတော်လဲစိုက်ကားနဲ့ပဲသွားရတော့မည်လမ်းမှာကားတစ်စင်းတလေနဲ့ဆုံရင်တော့တားပြီးအကူညီတောင်းရမည်ကားတော့တွေ့ပါတယ်ကုံပြေမောက်တင်ပြီးမနိုင်ဝန်ကိုထမ်းရင်ဤပဲမောင်းလာတော့ထရက်ကားကြီးသာဖြစ်တားမနေပါနဲ့တော့ဗျာလိုက်ပို့နိုင်မှာလဲမဟုတ်ပါဘူးပြီးတော့ဒီကားကြီးမောင်းနေပုံကစိုက်ကားတော့ကြော်တက်သွားအောင်မယ်ကျွန်တော်မြန်မြန်နင်းပေးပါမယ်ဘလောက်ပဲမြန်မြန်နင်းနေစိုက်ကားကစိုက်ကားလောက်ပဲသွားနိုင်နေပြီးတော့လမ်းကြီးမှာဂုံးတက်ကြီးတစ်ခုကိုဖြတ်ရသေးတယ်
ကျွန်တော်ဆင်းတိုးပေးမယ်ကိုငွေရကပြောသည်ရပါတယ်ဗျဒီလောက်ကတော့ဟုတ်စိုက်ကားဆရာကပြောတော့လေကိုငွေရကအာနာပြီးဆင်းလိုက်သည်စိုက်ကားကိုနောက်ကမေးပြီးတွန်းပေးသည်ရပါတယ်ဗျဟုသာပြောသည်ဂုံးကိုကြော်ပြီးတော့စိုက်ကားဆရာမှာဟော့ဟဲလိုက်နေသည်ဒါကိုကြည့်ပြီးမစောလိုက်ကစိုက်ကားဆရာမိုးနေပြီခဏတိုင်းပါစီစိုက်ကားကိုရှင်တလဲနေမှာလားဟုတ်ပိုင်နာသည်ဂျားကပြောသည်ဟာကွာမင်းရလဲကိုမင်းမကိုတင်နေတာရှက်နေရသေးလားဒီချိန်ဒီနေရာကြီးမှာရှင့်အောင်ဘသူကမှတ်မိမှာမလို့မဟုတ်ဘူးလေဟိုရင်းကဲပါဗျာစိုက်ကားဆိုတာမနှင်းတယ်ပဲတက်နေလို့ရတာမဟုတ်ဘူးကျွန်တော်ကလည်းစောစောကဂုံးတက်ကြီးမှုနည်းနည်းဟိုက်သွားတာဒီခီးလောက်ကတော့သွားနေကြပဲအေးစိပါစိုက်ကားဆရာကဝင်ပြီးဖြန်ပြေးပေးလိုက်ရသည်စေယုံကခတ်သေးသေးဆိုတော့ဝင်နှင်းအင်အားနေသည်တနင်္လာနေ့ကလည်းဖြစ်နေသေးသဖြင့်နဲနဲနဲ့ကြဲကြဲဝိုင်းနေရ၏မဆောလိုင်ကိုမွေးကန်းနဲ့တွင်ပြီးတိတ်မကြခင်မှာပဲမွေးလူနာတယောက်ရောက်လာပြန်သည်ထိုမျိုးသမီးမှာတော့အော်အံလေသည်မွေးကန်းတစ်ခုလုံးသူ့အတန်ကဖုံးလွှမ်းနေသည်မဆောလိုင်ကတအင်းလောက်သာကြိတ်ကြီးနေရသည်သူကအရင်ရောက်သူဖြစ်သောကြောင့်ဦးစားပေးဟန်တူသည်ဆရာမနှစ်ယောက်မှမဆောလိုင်နားမှာလှုပ်ရှုပ်နေကြသည်ဟိုဘက်မှာအမျိုးသမီးကဆရာမရေကျမစီကိုလည်းလာပါအောင်အမလေးဒီမှာနားလို့သေးတော့မယ်ဟုတ်တကြောကြောခေါ်နေမဆောလိုက်မှအားနာလာပြီသူ့ပဲအရင်မွေးပေးလိုက်ပါကျမအောင့်ထားပါမယ်ဟုတ်ပြောလိုက်မိသူနာပြုတ်ဆရာမကြီးကအိုးအဲ့ဒီကောင်မလေးက၎င်းနေအုံးနေတာမွေးဖို့အဝေးလိုသေးတယ်ရေမွာတော့မပေါက်သေးဘူးညီကမွေးလမ်းကြောင်းထဲတောင်ကလေးကခေါင်းတိုးနေပြီတိတ်မကြခင်တကောင်ကြော်လောက်မှာပဲမဆောလိုက်မွေးသည်ယောက်ျားလေးချောချောမောမောလွယ်လွယ်ကူကူပဲကလေးမွေးရတာထင်သလောက်မနာပါဘူးဟုမဆောလိုက်တွေးမိဟိုမျိုးသမီးကတော့တညာလုံးအော်နေပြီးနောက်တနေ့မနက်ကြမှာမွေးသည်လူနာဆောင်ထဲမှာလဲခနေချင်းရှင်လျက်နေရ၏မဆောလိုက်ကနို့ရက်အလွန်ကောင်းသည်သူသားကလည်းနို့ဆိုအားအလွန်ကောင်းတာဆိုတော့အန်ကိုက်ပဲပေါ့တဖက်ကလေးမအမျိုးသမီးကတော့ကံမကောင်းရှာပိုင်နာနေတော့ကအတကုံအော်ခဲ့လို့နို့ချောင်းပိတ်သွားသလားမသိနို့မထွက်ဖဲဖြစ်နေဤကလေးကနို့စားလို့ငိုအမေကနို့မလိုက်အတော်ဒုက္ခများနေသည်ကလေးကလည်းမအေးဒူလေးပဲအတော်အာပြဲသည်ငိုလိုက်ရင်အတန်ကစီကနေညံကနေထွက်လာတတ်ဤအမေလို့သည်လူကတရှုံရှုံကြိတ်ငိုရသည်ဒီနေရာမှာမဆောလိုက်သားလေးကဇာတိပြလာသည်နို့တိုက်သည့်အခါတစ်ဖက်ပဲဆိုသည်နောက်တစ်ဘက်ပြောင်းတိုင်ရင်မစို့တော့ပဲပစက်ပိတ်ထားတတ်သည်ထိုအခါနောက်တစ်ဘက်ကဒင်းမီတစက်တစက်ရှံကြလာသည်တစ်ဖက်ကလေးမအမျိုးသမီးကအားကြသလိုငေးကြည့်နေပြီအမနို့ရက်ကောင်းတယ်နော်ကျမမှာတော့ဟုတ်မျက်နှာငယ်လေးနဲ့ပြောရင်မျက်ရည်ဝဲလာသည်မဆောလိုက်တနာသွားသည်အကြံတစ်ခုလဲရလာပြီညီမကလေးကိုအမရဲ့နို့တိုက်ကြည့်ပါလားတစ်ဖက်ကလေးကိုကူးသွားပြီးကလေးကိုနို့တိုက်သည်ကလေးလည်းနို့ဝပြီးကောင်းကောင်းအိပ်ပျော်သွား၏ဒီနေ့အတိုင်းမဆောလိုက်သားသည်နို့တစ်ဘက်ကိုမဆိုဘဲဟိုဘက်ကကလေးအတွက်ခြံထားတတ်သည်တခါတခါသူနို့ဆိုနေစဉ်တစ်ဘက်ကကလေးကိုသင်ကြားလာနှင့်ဆက်မဆိုဘဲရက်ပြစ်လိုက်၏ဟိုဘက်ကကလေးကိုတွားတိုက်ပြီးကြံနာကိုမှသူပြန်ဆိုတာမျိုးလုပ်လာသည်ခုလိုထူးထူးခြားခြားဖြစ်နေတာကိုတစ်ဖက်ကရင်ကအမျိုးသမီးကလည်းရိတ်မိလိုက်၏ကျေးဇူးတင်လိုက်တာမရဲ့အစတုန်းကကျမမနို့မထွက်လို့စိတ်ညစ်လိုက်ရတာပေတော့ပေလိုက်ချင်တယ်ကလေးကနို့ဘူးလည်းမစို့တတ်သေးတော့ဘာလို့လို့လို့ရမှန်းမသိဘူးအေးအမသားဟာသူတော်ကောင်းလေမဆောလိုင်ကလည်းဒါကိုကျေနပ်နေသည်ကိုငွေရကိုလည်းအမဲစေးထိသွားပြီးနွားမီးဝယ်ခိုင်းသည်ကြောင်မန်းရွက်နဲ့ဟင်းငါချက်ယူလာခိုင်းပြီးတစ်ဖက်ကရင်ကအမျိုးသမီးကိုတိုက်သည်နို့နဲ့နဲ့လိုက်လာသဖြင့်ကျေးဇူးထက်တင်မြန်သည်သူယောက်ျားကလုတ်ကိစားဖြင့်နေထွက်နေရသောကြောင့်ဆေးရုံကိုမလာနိုင်။ကိုငွေရကပဲလိုအပ်သမျှကူညီရပြန်သည်။ဆေးရုံမှာ၃ရက်နေရသည်။ဆေးရုံကဆင်းတော်လဲတစ်ရက်ထဲတစ်ချိန်နဲ့ပြိုင်တူဆင်းရသည်။ဆေးရုံရှိကကားကိတ်မှာ၄ဘေး၅ကားတစ်စင်းစီရှိသည်။မဆောလိုင်းတို့ကားကပြဿနာမရှိ။တစ်ဖက်မှကားကတော့ဆက်နှိုးရမရပဲဖြစ်နေ၏။ထိုအချိန်တွင်ကလေးကဧကနေဧကနေအတန်ပြူသည်။မဆောလိုင်းမှာသူ့သားကိုဘာကိုဆိုလိုကြောင်းရိတ်မိသွားဟန်ဖြင့်ကိုငွေရဟိုကောက်သွားတွန်းပေးလိုက်စမ်းပါခမရမအိမ်ပြန်နောက်ကျနေတော့မယ်ကိုငွေရလည်းဟိုဘက်လေးဘင်းကားကိုသွားတွန်းပေးရသည်ဘက်ထရီကြောင့်လားစတက်မော်တာကြောင့်လား
စီကောင်းကောင်းမလိုက်လို့ပဲလားမသိအတော်ဝေးဝေးတွန်းပြီးမှဆန်နိုးသွားသည်ကိုငွေရလည်းအတော်ဖားသွားလေသည်ကလေးမိဘစရိတ်ကအတော်ကုန်သွားသည်ဒီကြားထဲမှာထက်ကုန်စရာကဘောလာသေးသည်လူနာဆောင်ထဲမှာတော့ကတက်လာသောအမျိုးသမီးတစ်ယောက်ရှိကလေးပြတ်ကြပြီးသွေးတော်နေတာအဖော်ဆို၍12နှစ်73နှစ်အရွယ်ကလေးမလေးတစ်ယောက်ပဲပါသည်ပတ်စံလည်းမရှိထိုကကိုငွေရကသူတို့နှစ်ယောက်အတွက်ပါထမင်းဟင်းပို့ထည့်လာရသည်လိုအပ်သောစေးဝါးတွေဝယ်လာရသည်အာဟာရဖြစ်အောင်နွားနိုတွေကြက်ဥပေါင်းတွေဝယ်ကျွေးရသည်သွေးလိုသည်ဆိုရအောင်ကိုငွေရကသွေးတပလင်ဖောက်လူလိုက်ရသည်မဆောလိုက်စေးုံကဆင်းတော့ငွေအတော်အသင့်ပေးခဲ့ရသည်ဒီကုံကြစရိတ်တွေအတွက်ကာမိစေသောကိစ္စတစ်ခုဖြစ်လာသည်စေးုံပေါ်မှာလာရောက်သောတီတဲစီကမဆောလိုက်တီတဆောင်ထိုးခဲ့သည်သူသားကတနင်းကနွေသားမို့လို့ဆိုပြီးတဲ့အစတဲ့ဆုံးကနန်းကိုရွေးသည်ထိုတီလက်မှတ်ကတထောင်စုပေါက်သည်မိဘွားစေကာမိယုံသာမကသုံးဖို့ဆွဲဖို့တောင်အများကြီးပိုထွက်လာသေးတယ်မွေးကလေးကဒီပအောင်မဆားတဲ့ကလေးပဲဆိုပြီးသူတို့ဤသားကလေးကိုအောင်ပါလေဟုနာမည်ပေးလိုက်လေသည်ကိုငွေရစိုးရိမ်ပြီးတော့အချက်တစ်ချက်ရှိမဆောလိုက်သည်ငကိုကနှမျောစိတ်ရှိသူဖြစ်သည်အောင်ပါလေကိုကိုဝင်ရှိပြီးမှတရားတရားတွေထက်တန်လာသည်ဒါဟာပိုက်တဲကကလေးတရေပီစာကရိုက်ခတ်လို့ပဲကလေးမွေးပြီးသွားရင်ဟိုတုန်းကလိုပဲပြန်ဖြစ်သွားမလားတကယ်တည်းကြတော့ဒီလိုမဟုတ်မဆောလိုက်မှာကိုဝင်ရှေ့စဉ်တုန်းကလိုပေးကျင်ကန်းကျင်ကိုညီကျင်သောဆန္ဒတွေနုံလွန်ကဲကဲမဖြစ်တော့တာပဲရှိသည်အရင်ကလိုစိစိစစ်စစ်လှုပ်တတ်တာမျိုးပြန်မဖြစ်တော့အရှိန်မတည်သေးရည်လည်းဖြစ်ချင်းဖြစ်မိလူရတန်းရ၍စိတ်ချမ်းသာရတာကိုအရသာတွေ့သွားတာလည်းဖြစ်နိုင်သည်အောင်မလေးကတော့ပိုက်ထဲမှာကလေးကပါလာသောစိတ်တဲ့အတိုင်းတဖြည်းဖြည်းယုံလုံးပေါ်လာသည်တနစ်သားအရွယ်လောက်ရောက်တော့သူ့ကိုထိတ်ဖို့မိန်းကလေးတယောက်ခေါ်ထားသည်မိန်းကလေးကတော်ရှာသည်အောင်မလေးကိုတော်တော်ဂရုစိုက်သည်အောင်မလေးကလည်းကောင်မလေးကိုတော်တော်ချစ်သည်ဘလောက်ချစ်တယ်လဲဆိုတော့သူ့အတွက်ဝယ်ထားတဲ့မုတ်တွေကောင်မလေးကိုကျွေးသည်ကောင်မလေးကမစားရတဲ့အခါသူလည်းမစားပဲနေသည်ကောင်မလေးကဟန်ပြလောက်စားလိုက်မှသူလည်းစားသည်ဒီလိုနဲ့သူတို့နှစ်ယောက်မှာမောင်နှမအရင်လိုဖြစ်လာသည်အောင်မလေးသုံးနှစ်သားလောက်ရောက်တော့ပြဿနာတစ်ခုဖြစ်သေးသည်တရက်မှာမဆောလိုက်မင်္ဂလာဆောင်တစ်ခုသွားเสียရရှိသည်ဖြင့်မှန်လင်ကုန်အန်စွဲထဲမှာရိုးမှုနဲ့ထဲ့ထားသောလက်ဝတ်လက်စားတွေထုတ်ဝတ်သည်ထိုအခါကျမှနီလာလက်စုပ်တစ်ခွင်ပြောင်းနေကြောင်းသိလိုက်အထားမြောင်မသလားဟုတခြားနေရာတွေရှာကြည့်တော့လည်းမတွေ့ကိုငွေရမြကိစ္စရှိ၍ယူသလားမေးတော့ဟာငါကဘာလို့ဖို့ယူရမှာလဲယူရလဲမင်းကိုပြောမှာပေါ့သူတို့အိတ်ခန်းထဲကိုအဝင်ထွက်ရှိတာကတော့အောင်မလေးကိုထိန်းတဲ့ကောင်မလေးတယောက်ပဲရှိတယ်အိယာခင်းမိတာတပြက်စီဝင်လဲတာအောင်မလေးကိုဝင်းခေါ်တာပြီးတော့ဟိုတလောကဒီလက်စွပ်မစောလိုက်ဝှက်ထားတာကိုချိန်ပြီးကောင်မလေးကလက်စွပ်လေးကတိတ်လာတာပဲနော်ကျမထီပေါက်ရဲ့အဲ့ဒီလက်စွပ်မျိုးဝဲဝစ်မယ်ဟုတ်ပြောဘူးသည်မစောလိုက်ကတော့ငွေလေးပါလေးအစင်ပြေတဲ့အခါကောင်မလေးကိုလက်စွပ်လေးတစ်ခွင်းလောက်လှုပ်ပေးအောင်မယ်ဟုစိတ်ကူးထားသည်ဒီတော့ဒီလက်စွပ်ကိုကောင်မလေးယူတာဖြစ်ရမယ်ဆိုပြီးလှုပ်ရက်လိုက်တာဟဲ့ငါတို့ကတော့နင့်ကိုသမီးတယောက်လို့သဘောထားပြီးအဆစအရာရာယုံကြည်စိတ်ချထားခဲ့တာနင်ကတော့မဆောလိုက်ပြောနေပုံမှာကောင်မလေးကိုစူပူချိန်မောင်းနေတာနဲ့မတူလေတံကလည်းယူကျုံမရဖြစ်နေတယ်လို့သာရှိကောင်မလေးကလည်းသူယူတာမဟုတ်ရပါဘူးပြောပြီးတရှုပ်ရှုပ်ငိုရတာနေသည်ပဲမထားတယ်လေပြောမရိုက်ဘူးဆိုတော့လေခေါင်းသာခါနေသည်ကဲအဲ့ဒီကိစ္စဘယ်လိုလုပ်ကြမလဲဟုတ်မဆောလိုက်ကမေးသည်ကိုငွေရကဘာမှပြန်မပြောသေးပဲတွေးပြီးစဉ်းစားနေသည်ထိုးစင်မအောင်ပါလေအဲ့ရကနိုးလာသည်ကောင်မလေးကိုကြည့်ပြီးမမဘာလို့ငိုနေရလဲဟုတ်မေးသည်ကိုငွေရကတာခဏလိုက်ခဲ့ဆိုပြီးသူတို့အိတ်ခန်းနဲ့ခေါ်သွားသည်ရှုံးမှုကိုပြပြီဒီတဲကလက်စွပ်သားယူသလားမင်းတို့အောင်ပါလေးကခေါင်းငိတ်ပြသည်အဲ့ဒီလက်စွပ်ဘယ်နှသွားထားလဲအောင်ပါလေးကသူ့အဖေလက်ကိုဆွဲပြီးကောင်မလေးခန်းကလေးတဲခေါ်သွားသည်ကောင်မလေးအဝတ်စားတွေပစ္စည်းပစ္စယလေးတွေထည့်ထားသောထေးရှူးတစ်တာလေးကိုလက်ညှိုးထိုးပြသည်ကိုငွေရကတစ်တာကိုဖွင့်လိုက်တော့အောင်ပါလေးကအိတ်ရှုံကလေးတစ်ခုကိုယူပေးသည်အထဲမှာကောင်မလေးစုထားသောငွေဆက်ကူအနည်းငယ်နဲ့အတူနီလာလက်စွပ်ကိုတွေ့ရ၏မဆောလိုက်မှာမှားယွင်းပြီးဆွဆွဲမိတဲ့အတွက်အတော်စိတ်မကောင်းဖြစ်သွားသည်လူကြီးနဲ့ကလေးဖြစ်နေတာကြောင့်ကောင်မလေးကိုပြန်တောင်းပန်ဖို့လဲခတ်နေသည်
ထိုကိစ္စအတွက်စိတ်ထဲမှာတနှုံနှုံဖြစ်နေရ၏နောက်တလလောက်ကြာမှာအလောက်တစ်ခုအစဉ်ပြေသည်ဖြင့်ငွေပိုလေးရလာသည်ထိုကမဆောလိုက်သည်ကောင်မလေးကိုကြောက်နေလက်စော်လေးတစ်ခွင်ဝယ်ပေးလိုက်လေသည်အောင်မလေး၅နှစ်သားရောက်တော့ကျောင်းစာတက်ရသည်ပထမဆုံးနေ့မှာပဲသူ့ဝတ်တီကိုစတင်အသုံးချလာလေသည်ညနေကျောင်းစင်းတော့ဝါကျင်ချင်းဖြစ်နေသောရှက်အင်းကြီးအယောင်လွင့်နေသောဘောင်းမီနှင့်ဖြစ်နေ၏သူ့ဘေးမှာထိုင်သောကျောင်းသားလေးအဝတ်အစားတွေကိုသူ့ဝတ်စားအစ်တေနဲ့လဲပြီးဝတ်လာခဲ့ခြင်းဖြစ်နောက်ရက်တွေကျတော့လဲလွယ်အစ်တဲ့နဲ့အဟောင်းလဲလာတာသူ့ခဲတံအစ်တကိုပေးပြီးလက်နှစ်တစ်လောက်ရှိသောခဲတံတို့လေးပြန်ပါလာတာသူ့တမင်းမှုတွေကအသားဟင်းနဲ့သူ့များစီကဘဲဥကျော်လဲစားတာတို့လုပ်တတ်တယ်အဝတ်အစားတို့ခဲတံပေတံတို့ကတိတ်ကိစ္စမရှိအစ်တပြန်ဝယ်ပေး၍ရသည်မော်ဘိုးပစံကိုသူ့များပေးပြီးအငတ်ခံတာဟင်းကောင်းနဲ့ဟင်းညံ့လဲစားတာမျိုးကြတော့အဟာရပြတ်ပြီးကျန်းမာရေးကိုထိခိုက်နိုင်သည်ထို့ကြောင့်မဆောလိုက်ကဟင်းတော့လဲမစားပါနဲ့တားရဲ့တငယ်ချင်းတွေပါပို့ကျွေးလို့ရအောင်အမေဟေးပို့ထည့်ပေးပါမယ်မဟုတ်ဘူးလဲပို့ပေးပါမယ်ဟုတ်မှားထားရသည်ဒီကြားထဲကမှတခါတော့ဆရာမကမိဘခေါ်ခဲ့ပါဟုစာရေးပြီးမှသည်ကိုငွေရကသွားတွေ့တော့အောင်ပါလေးအင်းစားတွေမလုပ်ရသတိပေးဖို့ခေါ်တွေ့တာတဲ့ကိုငွေရကမဖြစ်နိုင်ဘူးထင်ပါရဲ့ဆရာမဒီကောင်အိမ်မှာတကုတ်ကုန်နဲ့ညာတိုင်းရေးနေတာပဲမသိတာရှိရင်တော့ကျွန်တော်မေးသေးတယ်။မြန်မာစာနဲ့သင်ကြားကတော့ဟုတ်ပါလိမ့်မယ်။ကျမပြောတာကအင်္ဂလိပ်စာအင်္စာတွေလုံးမလာတာကိုပြောတာပါ။လကိုရဲ့ရောက်တော့ဆရာမကနောက်တစ်ချိန်ခေါ်ပြန်သည်။ဒီတခါတော့လဘက်စောင်းမွဲမှာအောင်ပါလီကအင်္ဂလိပ်စာ၅မှတ်ပဲရပါတယ်။အဲ့ဒီကိစ္စဆွေးနွေးခြင်းလို့ပါ။ဟုတ်ဆရာမကပြောသည်။ကိုငွေရအံ့ဩသွားရည်ခေါကဆရာမပြောပြီးကလေးကကျွန်တော်လဲကြက်ကြက်မတ်မတ်စောင့်ကြည့်တာပါပဲကျွန်တော်သားဟာစာသိတော်တာမဟုတ်ဘူးဆိုတာကျွန်တော်လဲသိပါတယ်ဒါပေမဲ့ဒီလောက်ထိတော့ဟုတ်ပါတယ်ဒီလောက်အញ្ញံကြီးမဟုတ်ဘူးဆိုတာကျွန်မလဲသိပါတယ်ခန့်နေတာကဟုတ်ပြောပြီးအောင်ပါလေအင်္ဂလိပ်စာအဖြေလွာကိုထုတ်ပြသည်စာ၃လေးကျောင်းသာရေးထားသည်အမားတွေကြီးပဲချစ်ရဖြက်ရတွေကလည်းဗလက်ဘွားနဲ့လက်ရေးကလည်းစုပ်ပြတ်သက်ဟင်ဒါကျွန်တော်သားလည်းရင်မဟုတ်ဘူးကိုငွေရကအလန်တကြားပြောလိုက်သည်ရှင်ဟုတ်တယ်သူ့လည်းကိုကျွန်တော်ကောင်းကောင်းမှတ်မိတာပဲဒီဟာကြီးကဆရာမတွေ့သွားသည်ကျွန်မလည်းနည်းနည်းတော့ဘုံဝင်မကြဘူးဒါပေမဲ့အဖြေလွားပေါ်မှာသူ့ခုံနံပါတ်တက်ထားတော့လဲအဲခဏနော်သူ့အဖြေလွားတွေကနောက်ထပ်နှစ်ခုကိုရွေးပြီးကိုငွေရရှေ့မှာချပြလိုက်သည်အောင်ပါလေခုံနံပါတ်နဲ့ရှေ့စစ်နောက်ဆက်များဖြစ်ကိုငွေရမျက်လုံးပြူးသွားသည်အောင်မလေးခုံနမတ်နဲ့ကက်လျက်ရှေ့ဘက်ကចောင်းသား၏အဖြေလွာကိုလက်ညှိုးနဲ့တောက်လိုက်ပြီဒါမှကျွန်တော်သားလက်ရည်ကျွန်တော်သေးသေးချာချာသိတယ်အဲ့ဒါကဘလို့ဖြစ်တာလဲခုံနမတ်ကလည်းကျွန်တော်သဘောပေါက်ပြီဆရာမရေဒီလိုဆိုပြီးအောင်မလေးဟာသူ့တစ်ပါးကိုကူညီရမယ်ဆိုရင်ဖြစ်လာမဲ့အကျိုးဆက်ကိုဘာမှမစင်စားပဲဆွတ်လွတ်တဲ့ကြောင်ပြော့ပြရသည်အောင်မလေးကိုခေါ်ပြီးစစ်မေးကြည့်တော့အဖြစ်မှန်ကိုဝန်ခံသည်စောင်းမွဲဖြေတုံးကသူ့ရှေ့ကုန်းမှာထိုင်သောတငယ်ချင်းမဖြေနိုင်သောကြောင့်သူ့အဖြေလွာနှင့်လဲပေးလိုက်ခြင်းဖြစ်အောင်မလေးအဖြေလွာစစ်မှာ56မှတ်ရလေသည်ကိုငွေရကအောင်မလေးအတွက်စပိန်လေးတစ်စီးဝယ်ပေးသည်သူကစပိန်လေးကိုတော့တော်တော်သဘောကျသည်ကျောင်းရတဲ့အချိန်ဆိုရင်အင်းရှိကလမ်းကလေးပေါ်မှာစပိန်လျှောက်စီးနေတတ်သည်သူတယောက်တည်းစီးတာမဟုတ်လမ်းထဲကတခြားကလေးတွေကိုပါပေးစီသည်မစည်းတဲ့သေးရင်တင်ပေးသည်နောက်တော့တခြားကလေးတွေကိုတယောက်တည်းထိုင်ခိုင်းပြီးသူကနောက်မှတွန်းပေးနေတာကိုတွေ့ရလေတော့သည်ကြည့်လိုက်မင်းစည်းနေတာမတွေ့ရဘူးသူများကိုတွန်းပေးနေတာပဲတွေ့ရတယ်ဟုတ်ကိုငွေရကပြောတော့ခါအဖေပါသည်လေအဲ့လိုတွန်းပေးရတာကစီးရတာတက်ပိုးပြီးတော့ပျော်စရာကောင်းသေးတယ်ဟုတ်ပြန်ပြောသည်တနက်ပြတိုင်းကစားကြသည့်အခါလဲဒီအတိုင်းပဲစင်းရတဲ့ကလေးတယောက်ကိုသူ့တနက်လှလှလေးကိုပေးပြီးသူကတော့တေကိုင်းကြောက်တို့ဝချမ်းပြားတို့ကိုတနက်လောက်ခိုင်းသည်တရက်မှာတော့သူစပိန်စင်းနေစဉ်ရေခဲကြောင်ရောက်သည့်ကောင်လေးတယောက်ရောက်လာသည်ရေခဲကြောင်ဝယ်စားပြီးတော့လဲကောင်လေးကမသွားသေးဘဲငေးကြည့်နေ၏အောင်ပါလေးကမင်းစပိန်စင်းကျင်လို့လားကွဟုတ်မေးသည်ကောင်လေးကခေါင်းငိန်ပြသည်တပတ်နှစ်ပတ်လောက်စီးပြီးနောက်ငါသွားတော့မယ်မဝသေးရင်ထပ်စီရုံးလေအချိန်မရှိဘူးကွရေခဲကြောင်နဲ့အများကြီးပြန်သေးတယ်ညနေကြလို့မကိုရင်ငါတို့အမေကရိတ်မှာအောင်မလေးကခဏစဉ်းစားပြီး
ဒီလိုလောက်ကွာမင်းစပိန်စီရင်စောင့်နေမင်းရဲ့ရေခဲကြောင်းနေငါလိုက်ရောက်မိမယ်ရက်ွက်ထဲမှာအောင်ပါလေရေခဲကြောင်းလိုက်ရောက်နေသည်ဆိုသည့်သတင်းစကားကိုသူများတွေပြန်ပြောမှကိုငွေရတို့သိကြရည်အောင်ပါလေသည်ပညာရေးပတ်မှာတော့ပါရမီသိမ့်မရှိလားညံကောင်းသူတယောက်လည်းမဟုတ်သူဤကြိုးစားမှုကြောင့်သာဆယ်ရက်အထိတနေ့တရက်မှန်မှန်အောင်လာခဲ့သည်ဒါရောင်ကန်တရားဤဘေးမှမှုကြောင့်ကြက်ထားတာတွေနဲ့တိုးတိုးပြီးအောင်မကလေးရနေခဲ့ခြင်းဖြစ်သူစိတ်ထားကောင်းကြောင်းလဲဆရာတွေကဆရာမတွေကတည်သည်ဖြင့်စောင့်ရှောက်မှုကြောင့်လဲပါသည်သူဤညာရဲ့အစင်တန်းနဲ့ဆိုရင်ဆယ်တန်းဆောင်ပွဲကိုတော့အောင်ရမလွယ်ကြောင်းသူမိဘတွေကလည်းတည်သည်တို့တရားမျောလင်းချက်ကလေးတော့မရေတရေထားကျင်သည်သည်ဝိုင်းကျူရှင်လေးလှုပ်ပေးနယ်လန်းအောင်မတက်နိုင်နံမကြီးဘာသာစုံကျူရှင်ကျောင်းတစ်ခုမှာတော့သွားတက်ခိုင်းလိုက်သည်ဒီနေရာမှာလဲအောင်ပါလီကရိုးရာမပြတ်စေရသူအရေးချင်းကိုသူတည်သည်စရန်းဆောင်ဘွက်ကိုဘယ်နည်းနဲ့မှအောင်မှာမဟုတ်ငွေကုံနာပဲအဖတ်တင်ပြီဒီတော့ကိုရာကျိုးနဲ့အောင်သူ့မိဘတွေလည်းကုသိုလ်ရအောင်ဆိုပြီးပညာဒါနလုပ်ရန်စိတ်ကူးရသည်သူ့တငယ်ချင်းတယောက်မှစာကြိုးစားသည်ညံရည်လည်းမစိုးလားပံပိုးမှုဟာကောင်းကောင်းရရင်စရန်းဆောင်ဘွက်အောင်နိုင်သည်တို့ရရင်သူ့မိဘတွေကတာမန်ဝင်နှန်းနေမှုကျူရှင်မထားနိုင်ဒီအခါမှအောင်ပါလေကငါကိုစားမင်းကျူရှင်သွားတက်လိုက်ကွာဟမ်မင်းအောင်ငါကျူရှင်တက်လေအောင်မမဘူးမင်းဆိုရင်အောင်မများတယ်ကျောင်းလာကကတနစ်စာတခါတည်းတွင်းထားရတာအလဟတ်သက်ဖြစ်သွားလိမ့်မယ်ကျူရှင်ကသိသွားမှာပေါ့မသိပါဘူးကွကျောင်းသားမှတ်ပုံနဲ့ကတ်ကနာမည်ပဲပါတာဓာတ်ပုံပါတာမဟုတ်ဘူးကွမင်းကမင်းအောင်ပါလေလို့ပြောပေါ့ငွေရောင်စလုံးဆောင်းမွဲကြတာတက်ဆိုင်ရင်တယောက်အောင်နေဆိုအမျက်ပဲလေကွဒီလိုနဲ့ပဲ၁၀တန်းဆောင်းမွဲမှာအောင်ပါလေကြသည်သူကိုစားကျူရှင်သွားတက်ခဲ့တော့တငယ်ချင်းကဂုံနုနှစ်ခုနဲ့အောင်သွားသည်အောင်မလေးကဂုံပြူသည့်အနေနဲ့စားတောက်ဆိုင်မှာကျွေးမွေးလိုက်သည်အောင်မလေးသည်မိဘတွေကျင်းတဲ့အောင်ဆယ်တန်းဆောင်ပွဲကိုနောက်ထပ်နှစ်နှစ်ဆက်ဖြေသေးသည်နောက်တော့ဒီဆောင်ပွဲနဲ့ကျွန်တော်နဲ့မဖြစ်ပါဘူးဗျာမဖြေပါရစေနဲ့တော့ဟုတ်တောင်းမှန်သည်မိဘတွေကလည်းပညာမပါရမီမပါရှာပြီးပဲလေဆိုပြီးမတိုက်တွန်းတော့ပဲနေလိုက်သည်အလုပ်တက်ဆွဲသွင်းထားရကောင်းမလားဟုကိုငွေကစဉ်းစားမိသေးသည်ဒီကောက်လှုပ်ပေါက်နဲ့ဆိုရင်ပြဿနာတက်ရန်များသည်မဆောလိုက်ကလေကလေးကငဲပါသေးတယ်ရွယ်လေးရလို့တီငင်ငင်ဖြစ်လာတော့မှတင့်တော်ရတစ်ခုခုမှလှုပ်ပစီပေါ့ဒီသားလေးတယောက်တည်းရှိတာတသက်လုံးကြွေးထားတော့ကောဘာဖြစ်သေးလဲရှင်လဲရှာနိုင်ဖွင့်နိုင်နေတာပဲဟာဟုဆိုသည်ဖြင့်ပြောသလိုသာနေပါစေဆိုပြီးလွတ်ထားပေးလိုက်ရသည်အောင်မလေးဆိုသည့်ကောင်းကလည်းကျူရှင်ကြတော့တငယ်ချင်းကိုသွားတက်ခိုင်းခဲ့ပြီးသူ့ကြတော့တငယ်ချင်းကိုစားဆေးထိုးခံလိုက်သေးသည်သူ့တငယ်ချင်းတယောက်သည်လေးဘက်နာယောဂဖြစ်နေသည်ဖြင့်ဒေသန္တရဈေးကမ်းမှာဈေးတွားတွားထိုးနေရသည်ဈေးထိုးရရဲ့ချင်းပြန်စီသောရက်တွေတငယ်ချင်းကအောင်ပါလေးကိုကူညီလာတောင်းသည်ဈေးကအလွန်နာသည်ထိုးပြီးရလဲနှစ်ရက်သုံးရက်လောက်ပေါင်ကြီးတန်းပြီးလမ်းလျှောက်လို့တိတ်မကောင်းဒီကြားထဲမှာသူ့ကောင်မလေးကကြိုက်ခောက်ဖျားပွဲလိုက်ပူပါဟုချင်းသည်ဖျားပွဲဆိုကလေးကလမ်းလျှောက်လို့မဖြစ်တော့ထို့ကြောင့်သူ့အစားဈေးတွားထိုးခံပေးပါဟုဆိုလာသည်မင်းရလဲကွာကောင်မလေးနဲ့သွားပြီးနောက်ရကြမှာဆေးသွားထိုးလဲရတာပဲမဖြစ်ဘူးငါတို့ဖေကဆေးထိုးရမယ့်ရက်ကိုပြက်ကလေးမှမှတ်ထားတာဆေးမှတ်တမ်းစာအုပ်ကိုလည်းယူပြီးစစ်ကြည့်အောင်ပါပြီးခဲ့တဲ့လကနှစ်ရက်လောက်နောက်ကျသွားလို့အတီးခံလိုက်ရသေးတယ်ဆေးကမင်းကိုမှတ်မိနေမှာပဲဥစ္စာဒီလိုကပြီးခဲ့တဲ့အခေါက်တုန်းကဆေးထိုးပေးတဲ့ဆရာမကသူဆေးုံပြောင်းတော့မယ်တဲ့နောက်တစ်ခါတွေ့ရမှာမဟုတ်ဘူးဒါကြောင့်ပို့ပြီးနောက်ထိုးပေးမယ်လို့နောက်နေသေးတယ်ဟုတ်များဟုတ်သလားမသိပါဘူးတော်တော်ဤသွားတယ်ကွဒီတစ်ခေါက်ကဆရာမအစ်တဲ့တွေ့မှာဆိုတော့မင်းမငါမန်သိမှာမဟုတ်ပါဘူးအောင်မလေးကခေါင်းကုပ်စဉ်းစားသည်တခြားကိစ္စဆိုရင်ချက်ချင်းသဘောတူလိုက်မှာဈေးတို့ခံရမှာကတော့သူလဲလန့်သည်ကုညီခြင်းစိတ်ကလည်းတစ်ဖက်မှာတိုက်တွန်းနေသည်ဖြင့်ဈေးထိုးတာတော်တော်နာသလားကွဟုတ်မေးလိုက်သည်နားတယ်ဆိုတာကဒီလိုလေကွဟိုရင်းငါအရန်ပိန်တော့အသားမရှိလို့ဒီလောက်နာတာတဲ့အဲဆရာမအတိုင်းပြောတာပဲမင်းလိုပုံစံမျိုးဆိုရင်တော့တိတ်နာမှာမဟုတ်ပါဘူးမင်းကငါ့ထက်ပိုတောက်နာပဲအောင်မလေးတွေးနေတော့လှုပ်ပါကွာကိုကြီးလက်စနဲ့ကောင်မလေးကသူ့ချေးလူမလာရင်ပြဿနာရှာမှာသူ့စိတ်ကြီးတာမင်းလည်းသိသားနဲ့အောင်မလေးခေါင်းညိတ်လိုက်သည်တကယ်တော့ပြောလက်စနဲ့ဆုံးအောင်ပြောနေရချင်းဖြစ်သူစကားတဝက်လောက်မှာပဲအောင်မလေးကခေါင်းညိတ်ဖို့ပြင်နေခဲ့ပြီပနစလေးစီရီထိုးရတာကတကြောင်ဒီဆေးမျိုးထိုးခြင်းမရှိတာကတကြောင်နဲ့တော်တော်နာသည်ဤကနေအွန်လိုက်မိသည်ဖြစ်သူနာပြုတ်ဆီယာမကတော့
ွေးကြောင်လိုက်လားစေမထိုးဘူးတာကြာနေတာပဲဟုငေါလိုက်သေးသည်စေမတန်းစားအိုရအရင်ကလေးကထိုးနေကြဟုထင်နေတာကိုဒီစေးကထိုးပြီးရင်ကောင်းကောင်းခြေပြရသည်မဟုတ်ရင်စေးတွေခဲပြီးအကျိတ်ကြီးဖြစ်လာတဲ့အောင်မလေးကဘဲသိမလဲတင်မလေးပို့ရုံလောင်းနဲ့ပြီးမယ်ထင်နေတာနောက်နေမနဲ့ကြတော့ပေါင်ရင်တမ်းပြီးမထနိုင်တော့ဒီကိစ္စသူ့ဖေတိသွားတော့ခါဖြစ်မှဖြစ်ရလေကွာသူများကိုစားစေးထိုးခံရတယ်လို့ပန်းနဲ့စလင်ဆိုတာဓာတ်မတဲ့တဲ့လူဆိုရင်ရှော့ဖြစ်ပြီးဒုက္ခရောက်တတ်တယ်ကံကြီးပေလို့သာပေါ့ဟုတပြည့်တောက်ပြောသည်အောင်မလေးကမကူညီရင်မဖြစ်လို့ပါဖေဟာကောင်မလေးကတိတ်ဆိတ်ကြီးတာနော်ကျွန်တော်ကောင်းကောင်းသိတယ်မင်းကဘယ်လိုလုပ်သိရလဲသူတို့နှစ်ယောက်ကြိုက်သွားကြတာလဲကျွန်တော်ကူညီလိုက်လို့ပဲဟုတ်ခုံသောလေးတန်းဖြစ်ပြောသည်တငယ်ချင်းကသူ့ကြိုက်နေသောကောင်မလေးကိုမကတ်ရဲသည်ဖြင့်အောင်မလေးကစာသွားပေးပြီကောင်မလေးကစိတ်တက်သူဖြစ်သောကြောင့်ထီးနေရိုက်သည်အောင်မလေးထိတ်ဖူသွားသည်နောက်မှကိုစားခံရခြင်းဖြစ်ကြောင်းသိပြီးစိတ်မကောင်းဖြစ်သွား၏အောင်မလေးကိုပြန်တောင်းမှန်သည်အောင်မလေးကမိမိကိုတနာရင်တငယ်ချင်းရဲ့အချစ်ကိုလက်ခံလိုက်ပါဟုမြစ်တာရက်ခံသည်တကယ်တော့သူ့တငယ်ချင်းကလည်းရုပ်ဖြောင့်သူမို့ကောင်မလေးကလည်းစိတ်ဝင်စားသည်ဒီလိုနဲ့သူတို့နှစ်ယောက်အဆင်ပြေသွားကြလေသည်။အော်ဒီလိုလား။မင်းတငယ်ချင်းကတော်တော်ဟုတ်တဲ့ကောင်။အရိုက်ခံရဖို့ဆေးတိုးခံရဖို့ကြတော့မင်းကိုအကူအညီတောင်းတယ်။သူကတော့ကောင်မလေးနဲ့ရှောက်လေတယ်။မင်္ဂလာဆောင်တဲ့အခါကျရင်သူ့ကိုယ်စားမင်းကိုဆောင်ခိုင်းမှာမဟုတ်ဘူး။ပြီးတော့သူ့ဘေကဂယုနာဒေါ်တော်ပြောနေတဲ့ဖြစ်အမေလှုပ်တည်သူက။ကိုငွေကလည်းဘာလို့ရှောက်ပြောနေရလဲ။ဟုအောင်ပါလေတင်မကိုကြက်ထုတ်ထိုးပေးနေရင်ကလှမ်းဟန်လိုက်ရ၏။အဖွားကြီးတယောက်သည်ပလက်ဖောင်းပေါ်မှာစောင့်ကြောက်ထိုင်နေသည်ခဏကြာတော့ထရက်သည်လမ်းပေါ်ခြေတလန်းဆင်းသည်လမ်းတစ်ဖက်ကိုမျှော်ကြည့်သည်ထို့နောက်ပလက်ဖောင်းပေါ်ပြန်တက်သည်စောင့်ကြောက်ထိုင်သည်ပြန်ထသည်လမ်းတစ်ဖက်ကိုငေးပြန်သည်သူ့ပုံစံမှာတစုံတစ်ခုကိုစိတ်ဆောနေပုံရ၏ဒါကိုအောင်ပါလီကမြင်သွားခြင်းဖြင့်လမ်းငါကျဲသည်ဖြင့်ကားတွေကအချိန်မြင့်ပြီးမောင်းနေကြသည်လူငယ်တယောက်နေနေတော့တတိထားပြီးကိုရမည်သဘောရှိဒီလိုအခြေအနေမျိုးဟာအောင်ပါလီတို့အကြိုက်ပေါ့သူဒီအဖွားကြီးနားတို့ကတ်သွားပြီလာမေဟုပြောရင်ဖွားကြီးလက်မောင်းကိုကိုင်လိုက်သည်ကားအားလျော်စွာပဲထိုးကိုက်တက်မှာကားနေနေရှင်းသွားသည်ခက်မှန်မှန်သာရှောက်ဘာမှမစိုးရင်နဲ့ကျွန်တော်ရှိတယ်မေအောင်ပါလီကအဖွားကြီးကိုဖွေးမှပြီးလမ်းတစ်ဖက်ကိုခေါ်သွားသည်ဟိုဘက်ကိုရောက်တော့ကဲသွားလို့ရပြီအဖွားကြီးကကြောင်တောင်ပြန်ချီပြီးငါဘယ်ဟုသွားမှာလဲတတိမေရော်တတ်သည့်အဖွားကြီးနှင့်လာတိုးနေပြီဟုတွေးမိအသက်ကြီးလာတဲ့အခါဒီလိုပဲဖြစ်တတ်သည်ဓမ္မယုံဆောင်ကြီးဦးကျော်ထွေးဆိုရင်တခါတလေအိမ်ကိုရောက်လာပြီဦးငွေရယောဦးငွေရဟုခေါ်တတ်သည်လာဦးကျော်ထွေးဘာကိစ္စလဲဦးလေဟိုရင်းလေဗျာဆိုပြီးခေါင်းကုပ်နေသည်လာရင်းကိစ္စမှာအစဖော်မရပဲမေ့သွားပြီစွန့်ကြိုက်လှဲ့ကြလို့လားဟုထောက်ပြီးတော့မဟုတ်ဘူးเออนี่เหรอนี่ซะติโหอ่ะลิบ่าเลยยีจ้างสินเปลี่ยนเปลี่ยนหมดล่ะดอซ้อไหลก็บ่าวนไปเมยไล่ต่อมาฮ่าหุบป่ะเปลี่ยนบ่รอบ่หุบป่ะวยีโอตะลงจักกวยตัวลูกอ้าวเหวไปบ่ลาเปียวดาอัตตจี้รอตริก็แลเมยได้ไล่ตาลุนมายอโซราမျိုးผิดแต่ดิคุเลพวาจี้ก็กฤษดาทุกคู่เนี่ยเอ็งก็ถั่วลาไปมาเบ้ตั้วไปบ่าลงเหมโซราเมยตั้วบ่ยาเดโทจักซินซ้าบ่าวพวาတခုခုမြန်သွားဝယ်မလို့လားအောင်မလေးကလမ်းကြောင်းပြီးတော့ဖွားကြီးက"အိုးဘာမှဝယ်မလို့မဟုတ်ဘူးဘဲမှသွားမလို့လည်းမဟုတ်ဘူးဒါဆိုငါမြင်းလေးကြောင်းတော့ပြန်လာမှာမို့လို့စောင့်နေတာမင်းကအဖွားလာလာဆိုပြီးဆွဲခေါ်တော့ဘူးမသိဘာမသိရောင်ပြီးလိုက်လာခဲ့တာကွဲ့ဟောဗျာကျွန်တော်ကလမ်းမကူရဲလို့ထင်မိတာအေးဟုတ်တယ်မကူရဲဘူးဒီတော့မင်းကဟိုပကန်းပြန်လိုက်ပို့ပေးပြီတော့ဟုတ်ဟုတ်ကဲ့မေကြီးအောင်မလေးလည်းအဖွားကြီးပြောသလိုဟိုဘက်ကပြန်တွဲပို့ရည်ရောက်ခဏဤမှာပင်ဒိုင်နာကားတစ်စင်းဘေးမှာကွဲပြီးပုံနေသောရေနှင်းရဲတစ်ယောက်ထွက်လာပြီးသူတို့ရှေ့မှာပိတ်ရလိုက်သည်ကဲကားပေါ်ကိုကြွကြပါဟုသူကလက်နဲ့ညွန်ပြရင်ပြောသည်အဖွားကြီးကအမေဒီနေ့ငါကန့်တော်ထနေပါလားလမ်းကူဖို့ကူညီမဲ့လူနဲ့အိမ်ကိုကားနဲ့လိုက်ပို့မဲ့လူနဲ့အဟံကိုကြားလို့ဒါပေမဲ့ငါဘဲမှာသွားစရာလည်းမရှိအိမ်ကလည်းဒီနားလေးနေမှာပဲနေပါစီကွယ်အောင်မလေးကလည်းဥကြောင်ကြောင်တန်ရောင်လိုက်ပြီးကျွန်တော်ရင်ကတော့ဘတ်စကား30စီးပြရတော့လမ်းထက်လျှောက်အောင်မှာအဝေးကြီးပဲအားနာစရာကြီးဟုပြောနေသေးသည်ရင်းနေရက်ကအိမ်ကိုလိုက်ပို့မလို့မဟုတ်ဘူး
မြင်းညာမကူပဲစီးမဲ့ကမ်းမဲ့လမ်းဖြတ်ကူးလို့ဖမ်းတာကဲကားပေါ်တက်ကြပါပြောရင်အဘွားကြီးလက်မောင်းကိုကင်ပြီးကားပေါ်တွန်းတင်ပေးသည်အောင်မလေးကလည်းကားပေါ်လိုက်တက်ရသည်ကားပေါ်မှာလူဆက်၄-၅ယောက်ရှိနေပြီဖြစ်တချို့ကငိုင်းနိုင်နိုင်တချို့ကတညင်းကြီးတညူညူတချို့ကမှုန်ကုတ်ကုတ်ရာထားချက်ဖြည့်သွားပွေးရလားမသိလူထက်မဆောင်တော့ပဲရုံးစီတို့မောင်းသွားသည်အားလုံးကိုရုံးကနေစုတိုင်းခိုင်းတာတော့အဘွားကြီးကစောရကတက်သည်ငါမြေကြောင်ပြန်သွားဆောင်နေတာခုတိုင်းဆိုလွဲကုန်တော့မှာပဲထိုးကတာဝန်ကြအရာရှိကဒါဆိုရင်လည်းဒေါ်ကြီးကိုတော့ခွင့်ပြုလိုက်မယ်ဓာငွေဆောင်ပြီးရသွားနိုင်ပြီဘာဓာငွေဟဲ့လားငါအိမ်ကနေဒီတိုင်းထွက်ချလာတာပတ်စံဘယ်ပါမလဲဒါဆိုရင်တော့ထိုးစင်မအောင်ပါလေးကဝင်ပြောသည်ဒီမိန်းစာကျွန်တော်ကပဲစိုက်ပြီးဓာငွေဆောင်ပေးပါမယ်ခုကလည်းကျွန်တော်ဆက်ဆော့လို့ဖန်ခံရတာပဲအောင်မလေးကဓာငွေစိုက်ဆောင်ပေးလိုက်သည်အဖွားကြီးကကျေးဇူးတင်လိုက်တာကွယ်ပြီးရင်မင်းငါ့အိမ်ကိုဝင်ခဲ့ပတ်စံပြပေးမယ်သိလားဆိုပြီးသူ့လိပ်စာကိုပြောပြသည်ပြီးတော့ဒါနဲ့မင်းနာမည်ဘလို့ခေါ်သလဲအောင်မလေးလေခမအမေနာမည်ကအစမ်းဟဲ့ဟုတ်ချေးကျူးသွားသေးသည်အောင်မလေးအပါဝင်ကြံရစ်ခဲ့သူများမှာရင်းစည်းကမ်းလမ်းစည်းကမ်းအခွေတွေကြည်ရသည်ပညာပေးဟောပြောမှုကိုနားထောင်ရသေးသည်ပြီးတော့မှဓာငွေဆောင်ရသည်တခြားသူတွေကတော့အသီးသီးဆောင်ပြီးသွားခွင့်ရသည်အောင်မလေးကတော့ကျွန်တော်မှပတ်စံမရှိတော့ဘူးလမ်းစေးပဲကျန်တော့တယ်စိုးစိုးကအမေကြီးတွေစိုက်ဆောင်လိုက်ရလို့ဂုံးပြီခုပြောတော့ခါတာဝန်ခံအရာရှိကမင်းအိမ်မှာဖုန်းရှိသလားခေါင်းခါပြတော့အိမ်နီးနားမောင်လမ်းထိန်နားစတိုးဆိုင်မှာတော့ရှိတယ်အဲ့ဒီကိုဖုန်းဆက်ပြီးတော့မင်းအိမ်ကိုပတ်စံယူလာဖို့မှာခဲ့လို့ရလားရပါတယ်ဒါဆိုဒီကဖုံးနေပဲဆက်ဆက်တိုးဆိုင်ကိုဖုံးဆက်ကြည့်သည်လိုင်းမကောင်းသည်လားဖုံးပြန်နေသည်လားမသိဆက်ရွင့်မရမင်းမနိုင်ငံသားကက်ကားလိုက်စင်ဝန်ထမ်းကက်အဲ့လိုမျိုးစီးစီရေကက်တခုကိုမပါဘူးလားမပါဘူးစရာဒါဆိုရင်လည်းမတက်နိုင်ဘူးထိုင်နေပေါ့ကွာခဏကြာတော့ကရဲအရာရှိမှတအေးအေးနဲ့ဂျွတ်ထိုးလာလေသည်ရေထတောက်ရလည်းမပြလေပင်းကိုနှိမ့်နေရလည်းမရအတော်နေရခက်နေရည်အောင်မလေးကသူ့အနားကိုထသွားပြီးစပွဲရှိမှရဲ့ရင်ဆရာဆရာဟုခေါ်လိုက်သည်ရဲရရှိကမော့ကြည့်သည်သူသည်ရဲရရှိကြီးတယောက်လုံးလှုပ်နေပြီးကျွတ်ထိုးရသလားဟုသူ့ကိုယ်သူမကြင်မနက်ဖြစ်နေပုံရည်လူကြားထဲမှာအနေရထိုင်ရခက်နေဟန်လဲရှိသည်ကျွတ်ထိုးတာပျောက်တယ်နေရှိရဲ့ဆရာရဲရရှိကစိုက်ကြည့်နေသည်အောင်မလေးကပဲဆက်ပြောသည်ဒူးတော့ထိုင်ပြီးတော့လက်ချောင်းတွေကိုဒူးရိတ်နဲ့ကတ်ထားကားထားမျက်လုံးကိုအစွမ်းကုန်ပြူရှာကိုအစွမ်းကုန်ထုတ်ပြီးအာအာလို့အော်လိုက်ရင်ပျောက်သွားရောတော်စားမှာကွာပောက်ကိရတယ်လာမပြောနဲ့သွားထိုင်နေဟူဟောက်လိုက်တဲ့ဖြင့်အောင်မလေးကခက်ခုတ်ခုတ်ပြန်ထိုင်နေလိုက်ရသည်ကြိုးထိုးတာကပျောက်မသွားပဲပိုဆိုးလာသည်အကျေရေအတွက်ကလည်းစိတ်လာသည်အလုတ်လုတ်၍မရနိုင်လောက်အောင်စိတ်အနှောက်ယှက်ပေးလာသည်ဖြင့်ဟဲ့အောင်လေးခဏလောင်းရဲရရှိကအောင်မလေးကိုလှန့်ခေါ်ပြီးစောစောကမင်းပြောတဲ့နီးကကိုရွေ့လားဟုတ်ဘူးစရာစောက်ထဲမှာဖတ်ဘူးလားရဲရရှိခဏတွေ့ပြီးစဉ်းစားနေသည်ထို့နောက်ရုံးခန်းထဲမှထွက်သွားသည်အမှုရဲတွေတိမ့်ထားသောအခန်းကြီးကလေးထဲဝင်သည်ဟိုရီဒီဂျီလှုပ်ပြီးနောက်အောင်မလေးပြောတဲ့နီးအတိုင်းလှုပ်ကြည့်သည်တစ်ချက်တစ်ချက်ကြိုထိုးလာလေတော့လဲအရင်ကလောက်မစိုးတော့ကြောင်တွေ့ရ၏သူဆက်ပြီးလှုပ်သည်အတော်နေသာထိုင်သာရှိလာသည်ထိုစဉ်ရဲချက်ကြီးတယောက်ခန်းလေးထဲဝင်လာသည်မျက်လုံးကြီးပြူရှာကြီးထွက်နေသောသူ့ဆရာကိုမြင်လာသောအခါလန့်သွားပြီးဟာဆရာဆရာဘာဖြစ်အနားကိုပြေးလာသည်ရဲအရာရှိလဲရှက်ကိုရှက်ကန်းထရက်လိုက်ရင်သူ့နီးကစိုးတော်မစိုးဘူးကွဟုပြောပြီးဟိကနဲ့ကြီးလိုက်သည်စင်းနီးကတကယ်ပဲစွမ်းသည်လားတိုက်ဆိုင်သည်လားတော့မသိကြွထိုးတာပျောက်သွားသည်ရုံးစင်းချိန်လဲနီးလာပြီရဲရရှိမှပြုံးပြုံးရွှေရွှေဖြစ်နေပြီးအောင်မလေးအပေါ်မှာလဲစိတ်ကောင်းဝင်လာ၏ထို့ကြောင့်နေစမ်းမအောင်ကွာစိုးစိုးကမင်းဓာငွေစိုက်ဆောင်ပေးလိုက်တဲ့အဖွားကြီးကမင်းသိလားဟုတ်မေးသည်မဟုတ်ပါဘူးဆရာဒီနေ့မှတွေ့ဘူးလားပါဒါနဲ့မြမင်းကအောင်မလေးကအဖွားကြီးလမ်းကူဖို့အခက်ခဲဖြစ်နေသည်မှတ်ပြီးကိုညီမိဝန်ကိုပြောပြသည်ရဲရရှိကရည်လိုက်ပြီးဖြစ်ရလေကွာကဲကဲမင်းစိတ်ကောင်းရှိတာကိုအတိအမှတ်ပြုတဲ့အနေနဲ့ဒီကါတော့ခွင့်လွှတ်လိုက်မယ်။နောက်တစ်ခါခုလိုလမ်းစည်းကမ်းဖောက်ပြရင်တော့ဓာငွေနှစရိုက်မယ်ကြားလား။ဟုပြောပြီးပြန်ခွင့်ပြုလိုက်သည်။ပြောရင်းဆိုရင်လည်း
ဒီကောင်ငယ်ငယ်တုန်းကကိစ္စတခုကိုသတိရမိသေးတယ်ကိုကြီးရဲ့ဟုတ်ဒေါ်စောလိုင်ကပြောသည်ဥငွေရဤအကိုအကြီးဆုံးဥရွှေရအိမ်မှာအလဲရောက်နေသည်သူသည်ရာရှိကြီးတယောက်ဖြစ်ပြီးနေတကာရှောက်ပြောင်းနေရသူပင်စင်ယူသည့်အခါနောက်ဆုံးရောက်ရှိနေသောမြို့မှာပင်အခြေချနေခဲ့သည်ရန်ကုန်ကိုပြန်မရောက်တာတောင်14 5နှစ်လောက်ရှိနေပြီလူပြိုကြီးဖြစ်နောက်ဆုံးတစ်ခါရန်ကုန်ရောက်စဉ်ကအောင်မလေးကိုညီသည့်ဒဏ်ကိုခံလိုက်ရသည်ခရီးပန်းလာသည်ဖြင့်ရောက်ရောက်ချင်းတရေတမောအိမ်မိသည်သူကနှကမ်းမွေးခက်ရှည်ရှည်ထားသူဖြစ်အသက်ကြီးလာပြီဆိုတော့နှကမ်းမွေးတွေကအဖြူတဝက်အနက်တစ်ပိုင်းဖြစ်နေပြီဒါကိုအောင်မလေးကကြည့်မကောင်းဘူးထင်သည်ဒါနဲ့သူ့ဘေးစပွဲပေါ်ကမှင်ပလင်းကိုယူသည်စုတ်တန်းအသေးကလေးကိုမင်းရဲစွတ်ပြီးဥရွှေရဤနှကမ်းမွေးအဖြူတွေပေါ်မှာတုပ်ပေးသည်မင်းကနှကမ်းမွေးပေါ်ကောင်းကောင်းမဆွဲသဖြင့်ခက်ရွှဲရွှဲလေးတုပ်ရသည်ဦးရွှေရကအိမ်မောကြနေသဖြင့်ဘာမှမသိလိုက်။မင်းမချောက်ခင်မှာပင်ချွေးတွေပြန်လာ၏။နှကမ်းမွေးချားသူတို့၏အကျင့်အတိုင်းလက်နှင့်တက်မိ။မင်းနှင့်ချွေးနှင့်ရောပြီးဘာမှမကောမင်းစီမှာပါပေးချံကုန်သည်။ဒီအကြောင်းပြန်ပြောရင်ရည်မိကြသည်။ဒေါ်စောလိုင်ကလည်းအားကြမခံပြန်ပြောသည်။အဲ့ဒီတုန်းကကျမမိရဲ့ချမ်းထားလို့ဂရင်ပေါ်မှာဆောင်းကောင်းမှုချုံပြီးကူးရင်းနေတာ။အောင်မလေးရောက်လာပြီးအမေဘာဖြစ်တာလဲမေးတယ်။ကျမချမ်းလို့လို့ပါသားရဲ့ပြောတော့ဘာလုပ်တယ်မှတ်တယ်လဲထိုးစင်မှာဒါနဆံများရှင်ဆိုသောအတန်နဲ့အတူတိလရှင်တွင်အိမ်ရှိရောက်လာသည်ဒေါ်စောလိုင်ကရှင်မဆက်ပြောပြလိုက်ဟုဥငွေရကိုတာဝန်ကပေးခဲ့ပြီးမိဖို့ဘက်ဝင်ဇလုံနဲ့ဆံထက်ပြီးအိမ်ရှိစီထွက်သွားသည်တိလရှင်တွေကိုဥဆောင်လာသောဆရာလေးမှာဒေါ်စောလိုင်နဲ့အတော်ရင်းနှီးနေသည်မရင်းနှီးပဲနေမလားအောင်မလေးကိုကိုဝင်ရှိနေသည့်အချိန်ကလေးကဒီအိမ်ကိုအလူကံကြွနေကြပဲကိုထိုးစင်ကဆရာလေးမှာ9နှစ်10နှစ်အရွယ်လောက်သာရှိုံမီဘန်းထဲသို့ဆန်ထက်ပေးနေစဉ်ဆရာလေးကအောင်မလေးတယောက်ရောဟုတ်တတိယမေးသည်စောစောကတော့တွေ့တာပဲပြင်းပြဖြတ်သွားထွက်သွားပြီလားမသိဘူးဆရာလေးကပြုံး၍ဒီအိမ်ရှိရောက်တိုင်းငငယ်ကအเจ้าကိုအမှတ်ရမိတယ်တခါသားပေါ့အိမ်ရှိမှာရက်နေတော့မိုးကဖွဲဖွဲရွာလာရောထီးကလည်းပါမလာတော့ခေါင်းကူပေါ်ဝင်နေပဲအုပ်ရမလားဘာလို့ရမှန်းမသိဖြစ်နေတော့အောင်မလေးရဲ့ပြေးထွက်လာပြီးသူ့အထုပ်ကလေးကိုလာပေးတယ်လေဆရာလေးကငယ်လေးငယ်သေးတော့ရုပ်တရက်ရောင်ပြီးအထုပ်ကိုစောင်းလိုက်မိတာပါတို့ဆရာကြီးကအိန္ဒိယမဲကကောင်းလားဆိုပြီးစူလိုက်တာလေဟုတ်လဲဟုတ်ပါရဲ့တီလာရှင်နဲ့အထုပ်နဲ့ခုပြန်တွေ့ပြီးမြင်အောင်ကြည့်တော့မှရှိချင်းနဲ့ဒေါ်စောလိုင်ကရီးလိုက်ပြီးခုလဲဒီအတိုင်းမှာပဲလူတကာကိုလိုက်ပြီးကုညီးနေတာအင်မတန်စိတ်ကောင်းရှိတဲ့ကလေးပါဆန်လောင်းတဲ့အခါမှာလဲများများတဲ့များများတဲ့လို့ဘေးကနေလာအော်တက်သေးတာကိုသူတို့နေရာစလုံးစကားလက်ဆုံးကြနေစမှာဥငွေရကလည်းစောစောကမစောလိုက်ပြောလက်စအကြောင်းအရာကိုဥရွှေရအားပြောပြနေသည်မိရဲ့ချန်ထသူတွေရဲ့ထုံးစံအတိုင်းပေါ်ကိုကြီးဟာစောင့်ချုံထားပေမဲ့အချမ်းမပြေပဲတုံနေတာပေါ့အောင်မလီကဒါကိုကြည့်ပြီးသူ့အမေချမ်းပြေအောင်ဘလို့လုပ်ရပါမလဲစဉ်းစားတယ်အောင်မလေးဒီနောက်ပေးပဲဝင်သွားပြီးတန်မီးဘိုကိုယူလာခဲ့သည်မီးဘိုထဲမှာမိကြီးကအနေငယ်ကံအားလျော်စွာကြံနေသေးသည်မိသွေးထက်ပြေးသည်မီးဘိုကိုသူ့အမေကရင်အောက်မှထည့်ပြီးရက်ခတ်ပေးသည်မိခဲတွေစွဲပြီးအရှိန်ကောင်းလာသည်ထိုအပူချိန်ကြောင့်ပဲလားမသိမဆောလိုင်ကအတော်နှွေးထွေးလာသည်အောင်မလေးမီးဖို့ပေးတာကိုတော့သူမသိလိုက်ပဲမိကနေအိပ်ပျော်သွားသည်အောင်မလေးကလည်းမကြခဏလာကြည့်ပြီးမိအရှိန်မရောက်အောင်ရက်ခတ်ပေးသည်ကြတော့အခန်းထဲမှာမိခိုးတွေဖုံးလွှမ်းလာတယ်။မဆိုးလိုင်နဲ့ချောင်းတို့ဆိုရင်လက်နိုးလာတယ်။ဒီတော့မှအောင်မလေးရဲ့လှုပ်ပေါက်ကိုသိရလေတော့တယ်။ကံကောင်းပြီလို့ပေါ့။မဆိုးလိုင်ကနိုးမလာရင်ဂရင်မီးလောင်တော့မှာအခုတော့မီးဘိုပေါ်တဲ့တဲ့ကအခင်းပြားတွေမီးကျွမ်းစာပြုတ်နေပြီ။ဥရွှေရကရင်းဒီကောင်ကစိတ်ရင်းတော့အင်မတန်ကောင်းပါလေကွ။မဆိုင်မဆိုင်တာတွေရှောက်ရှောက်ပြီးကုညီနေတာကခက်နေတာ။ကျွန်တော်ပြတခုတောင်သွားစဉ်းစားမိတယ်။ဘာလဲကွာ။ဗမာယူဆတခုရှိတယ်လေ။တချို့လူတွေဟာတခိုးနှက်ခတ်နဲ့ရှင်ပြီးမွေးလာတယ်ဆိုတာ။အဲ့လိုလူမျိုးကဘလောက်ပဲချမ်းသာနေနေဘလို့အခြေအနေမျိုးမှာပဲရောက်ရောက်မခိုးရမနေနိုင်ဘူးလေ။ဇွန်လေးတချောင်းမိချစ်ကလေးတစ်လုံးလောက်ဖြစ်ဖြစ်သူများမသိအောင်အလစ်တုပ်လိုက်ရမှကျဉ်တတ်တယ်။ဒီလိုပဲအောင်မလေးကလည်းသူများကိုအကူအညီပေးတတ်တဲ့နှက်ခတ်နဲ့ရှင်မွေးလာတာလားမသိဘူး။ကူညီတဲ့နှက်ခတ်ရဲလို့တော့မကြဘူး။တခုတော့ရှိတယ်ကွဂျိုးရင်းမှာပါပဂျိုးနဲ့တောမဂျိုးရဲ့လို့ရှိတယ်ပါပဆိုတာဂျိုးစို
တော့မဆိုတာကကောင်းတယ်ကျူကြည့်ရတာတော့မဂျိုရီကြီးပဲပူနေတဲ့အချိန်မွေးလာလို့အကောင်းလုံနေတာထင်တယ်စကားလေးပြောလိုက်လက်ဖက်ကလေးစားလိုက်ရင်းနှင်းကျွမ်းလေးတောက်လိုက်နေမို့ကရင်းချင်လာဟန်တူသည်ဦးရွှေရသည်သူ့ရဲ့ယာစီထသွားပြီးခေါင်းရင်းမှာချထားသောတရဲ့အိတ်ငယ်လေးကိုတွားယူလာသည်အိတ်ကိုဖွင့်ပြီးလက်၌သည်လက်ပြန်ထုတ်တော့ပလတ်စတစ်အိတ်ငယ်လေးတစ်ခုပါလာသည်သူမျက်မှောင်ကုတ်သွားပြီးအိတ်ထဲငုံကြည့်ရင်ဟာငါစင်းနေဘယ်ရောက်လာဟုတ်ပြောပြီးသူ့အရာနားမှာတွားရှာသည်ဆောင်းတွေခေါင်းတွေပါလန်ကြည့်သည်မတွေ့အကူကြီးထားမလို့လားဟုတ်ဦးငွေရကမေးသည်မမပါဘူးကွာငါဆေးတံကိုတောက်ပြီးတိုင်းအိတ်ထဲကိုသတိတရပြန်ထည့်နေကြကွာပြောက်မှဆိုလို့ထိုးစင်းတွေစွန်းစံလောင်းသည့်ကိစ္စပြီး၍အိမ်ထဲပြန်ဝင်လာတော့ဒေါ်စောလိုင်ကဘာဖြစ်တာလဲဟုတ်မေးသည်ဆေးတံပြောက်လို့ဒေါ်စောလိုင်ကဦးငွေရကိုဖြတ်ခနဲကြည့်သည်ဦးငွေရကလည်းအဓိပ္ပာယ်ပါပါပြန်ကြည့်ရင်အောင်မလေးအောင်မလေးဟုအော်ခေါ်လိုက်ဗျာလာပြီဖေခနာလေးပြန်ထူးတန်ကြသည်တအောင်လောက်ကြာမှထွက်လာသည်လက်ထဲမှာဈေးလံတစ်ချောင်းကိုအဝတ်စားနှင့်ပုတ်ရင်းကင်လာသည်ဟောဦးရွှေရကဈေးလံကိုလက်ညှိုးထိုးရင်းရေရွတ်လိုက်စဉ်အောင်မလေးကဘာကြီးကလဲညှစ်ပတ်လိုက်တော့ဈေးလံမှာလက်စီတွေပေးနေလို့ရေဆေးပေးနေတာဘာရေဆေးပေးတယ်ဟုတ်တယ်လေဘာကြီးတို့များအပြင်းရလဲကြီးသေးတယ်ဆေးတံအိုးထဲမှာဆေးကြီးတွေတက်နေလိုက်တာပေါက်တာပိတ်တော့မယ်ဓာဦးဂျုံလေးနဲ့ချစ်ပြီးခွာတာတော့တော်တော်လေးလှုပ်ယူရတယ်ဟောအခုတော့အစ်တိုင်းဖြစ်သွားပြီတွေ့လားဆိုပြီးဆေးတံကိုဦးရွှေရလက်ထဲထည့်ပေးလိုက်သည်ဦးရွှေရမှာဘာမှမပြောနိုင်ပဲဆေးတံကိုမျက်လုံးကြီးပြူးကြည့်နေပို့ပြီးတန့်သွားအောင်အတွင်းဘက်ကိုကော်ဘတ်ကလေးနဲ့တောင်းစားထားပေးသေးတယ်ဘယ်နဲ့လဲတကယ်တော့ဆေးတံဆိုတာအသစ်ဆက်ဆက်ဆိုရင်တောက်လို့မကောင်းပဲဆက်ရှာရှာဖြစ်နေတတ်တယ်။တောက်ရင်တောက်ရင်ဆေးကြီးတက်လာတော့မှရတာရှိတယ်။ဒီလိုပြအောင်ချင်းယူပြီးကျင်းရတယ်။အိုးထဲမှာဆေးကြီးထူလေးကောင်းလေးပဲ။ဝါရင်တဘာရင်ဆေးတံတမဟုတ်မဟုတ်ဆိုတာဆေးကြီးအထူပါကိုကြီးပြီးခံမန်းနိုင်တယ်။ဦးရွှေရမှာသူ့ဆေးတံကိုဒီအချိန်နေရအောင်လာပေါင်းနှစ်ပေါင်းတော့ကြအောင်စိတ်ရှည်ရှည်နဲ့ကြည့်ခဲ့ရတာ။ဒီဆေးတံကိုလည်းမိမချောချောလာလာရထားတယ်လို့ဂုဏ်ယူခဲ့ရတာ။ခုတော့အောင်မလေးကသူ့အမျက်တနိုးတံပိုးချသောဆေးကြီးတွေကိုပြအောင်ချစ်ထုတ်ပလိုက်ပြီ။ကိုပတ်တောင်စားပြစ်သေးတယ်။လောက်ရဲ့ပါပြီ။သောမဂျူရင်ဟူရတဲ့ဦးရွှေရရေရွတ်နိုင်တော့သည်။သူတစ်ပါးကိုကူညီတာ။ကောင်းတဲ့အလုပ်ပဲဆိုတာတော့မှန်ပါတယ်။ဒါပေမဲ့အကူအညီဆိုတာကလူမပေးရတာကွ။မလူဘဲအတင်းသွားပေးရင်ကူညီရမရောက်ပဲနှောက်ယှက်တယ်လို့ဖြစ်သွားတတ်တယ်။အကောင်းဆုံးကတော့အကူအညီတောင်းလာမှပဲပေးသင့်ပေးပေါ့။တကားလေကြတော့လေဘာမှမလုပ်ပဲနေပေးလိုက်တာကကူညီရရောက်သွားတာမျိုးဖြစ်တတ်တယ်ကွ။ဦးငွေရကသူ့သားကိုတွင်တင်ဆုံးမသည်။အောင်မလေးမှာတိတ်ဘဝင်မကြလာတော့လေအဖေ့စကားမှုမှတ်သားနာယူလိုက်ရ၏။တို့ရရင်အောင်မလေးဆိုတာကကူညီနက်ခတ်နဲ့ရှင်ပြီးမွေးလာသလားအောင်မွေရသည်မဟုတ်လား။သူ့ကံတရားကိုကကူညီစရာအကြောင်းကိစ္စတစ်ခုခုကိုသူကမရှာပေမဲ့လဲတဲ့တယ်ကြီးလာတိုးတတ်သည်။သူလမ်းသွားရင်ငိုက်ဆိုင်ငိုက်ဆိုင်လျှောက်တတ်သည်။ဒါကလည်းငငယ်တုန်းကအကျမ်းမိုင်ဆရာမကြီးဆုံးမစကားကြောင့်ဖြစ်။သွားတယ်လာတဲ့ကအမှတ်တမဲ့မသွားရဘူး။လမ်းကိုဂယုတစိုက်ကြည့်ပြီးသွား။ပလင်းခွဲတို့အုတ်ခဲတို့တွေ့ရင်လွတ်ရကျွရကိုကောက်ပြရမယ်။ငါပြောကုန်လို့ဘာလို့ဆိုအမိုက်ဘုံနဲ့ကောက်ထည့်ရမယ်။သူများတွေတက်နေမိရင်အန္တရာယ်ဖြစ်နိုင်တယ်။ခုတကတွေ့တာကတော့အမိုက်မဟုတ်။လူကြီးတစ်ယောက်လုံးဖြစ်နေ။ထိုးသူဒီလမ်းပေါ်မှာတုံးလုံးအယက်သမားတစ်ယောက်မူးလဲနေတာထင်မိသေးသည်။မဟုတ်ခြေရီလက်တွေကောက်ခွေးပြီးဆက်ငင်ဖြစ်နေ။ဗစက်ကလည်းအမြုပ်တစီစီထွက်နေသည်။ဝယ်ယူပြန်နေတာပဲ။သူ့ဘေးဦးငွေရဤလမ်းညွန်မှုကတော့အကူအညီဆိုတာတောင်းမှပေးရသည်တဲ့။ခုလိုမျိုးကြတော့ဘယ်နဲ့လုံလဲ။ဝယ်ယူပြန်ပြီးမေ့မျောနေသည့်သူကကျွန်တော်ကိုကူညီပါဟုပြောနိုင်ပါဦးမလား။တကယ်တော့စဉ်းစားတာကတော့နောက်ကျနေသေးတယ်။လူကအနာတောင်ရောက်သွားပြီ။ဟိုကိုကြီးတရီရလား။လှောက်ကြည့်သည်ခေါလူကပို့ပြီးတော့ကောက်ကွေးသွားသေးသည်။အောင်မလေးကတက်တလောက်မှတ်တလောက်ကြိုးစားကြည့်သည်။ခြေပြားတွေကိုစုပ်ကိုင်းပြီးအသာလှန်ချိုးပေးသည်။ထိုကလက်တွေကပူကွေးသွား၏။လူကိုကြောဘက်ကထိမ့်ပြီးထူမလိုက်သည်။ခါကိုဒူးနေမေ့တောက်ပြီးပခုံးကိုနှိမ့်နေပေးသည်။ဗစက်ကတခွေးခွေးမြည်ပြီးအမြုပ်တွေပို့ထွက်လာသည်။အောင်မလေးကြံရမရဖြစ်ပြီးလုံမိလောက်ရာရှောက်လို့သည်။ဇက်ကြောကိုဆွဲသည်။နေရွက်နောက်ဘက်ကိုလက်ချောင်းနဲ့ထောက်ပြီးဖိနှိပ်သည်။ဒီတော့မှပို့ဆိုးသွား၏။ဟိုလူမရုတ်တရက်ခေါင်းငိုက်ဆိုင်ကြပြီးငြိမ်သွားသည်ဟိုက်
Tuabi tene, ngaro piada na tepi. Sobi lan dwadi. Tose ma hingane tapin chadalo at the mu jala yabina. Ngokane kombian tangladi. Hacho, who nachi lipin out the realai. Papi dorale. Who pioli? Amaliga shiba gonea shilipi. Koi, three yabida. Who made thee? Holuga chown on our chin, ebima. Nga, three yam, papi nilule. Who boosa sap ya made thee? Amaliga? A koi sozo got why you piani ali? Pagua. Nga, what mam hoda? Pasa, why you pian mali? Tasso in loo you pian, eh? Hey, Nana may loo you mo woo got lay you regua. Oh, dasso let lay you piana pian. A poor ibium in it. Oh, hobby. Last at the domain, and now made your name. Nga, the real in it on Pasa ain't good night be you be able to chan a bolly. Ha! Maho babu. Amale any yin basago so sweet lady. Kainomi ten it on pian don't tell lady. Amale man now to yay lemon to our hand jacko ten lay. Timaya. Me anu bade dominate as a gachibula. Pia? Hoge. Amale young gang and bioy in county lady. Eh. Maha so yin dominate our wins are a come. Come ya. Me am a young boy. Hurry my cheek. La mauna bako a bado gwebi, kayabala mauna kuhan piada lo lobi. Dwela, nga di chas swenye lai e yore pibi mibi, jay mwa gome. Tu le mango jiro le pa ma tulu jaja moho. Sapo shen leto kachacha wita the pie, gong gong mien dadi. La mauna jwa da ma pe u de lonza lao pu ni da pe shi. Aumma le pio mi malo pietwa di. Ame, me a letri pia ma yome po. Hola, kai. So we Amale leaving or Lamount and Lapian just, yes, swell lady. Amale Zako pull like the pink congo when meet waddy. Luga tan not tanny. Amale yon to a lo may have a pinny. Tosima. Go go. Go go palomiale. So don't make lady out than Jalay Abbey. Holy lago a ten swap pinny. Amale got a congo short to like the pin lot waddy. Palupia le cuckoo, eh? Kamale got middle. Papi Amale. Tiga ngau alima mejo nebi pasai na yumlu janira so mamlu. Ha, mau ya bau ya, janoa tuwa yu, em mele nilu, tri yao pian lo bini na ba, erau tuwa. Ang waliga shen piadi, kama liga. Hau bare, jamale lamye mare. Ta jang amyan lagera. Kukua teka ni bala no, ni male fombio bilu leji yo mishiro. Shale ya na nebi. Tuna ang waliba lebi, jesu babe hu piodi. ကျားစိုးလေးကျွန်တော်သွားတော့မယ်နော်ထိုလူကသူ့လက်ကိုဖမ်းဆွဲချပြီဒီတိုင်းလစ်ထွက်သွားလို့ပဲရမလဲမင်းနာမည်ဘယ်သူလဲပြောအောင်ပါလေအမန်နာမည်ကတော့မဆိုးမင်းလိမ့်စာကိုလည်းပြောအိုးကိုကွာလည်းဘာလို့ရှောက်မင်းနေရလဲကောင်းမလေးကဝင်ဟန့်တော့လေမေးရမှာပေါ့ဟာဒီကောင်လူစိုးဟုံဟုတ်တိအောင်စုံစမ်းခိုင်းရမယ်စီအိုင်ဒီမှာငါတပည့်နှင်းမောင်ဆိုတာရှိတယ်အောင်ပါလေကလည်းကိစ္စမြန်မြန်ပြီးမှသွား
dia tai malay dah tapi mangu piolai di. Hulu ka kau malay, aje ka telefon masuk sah kelene. Bob mangu tau yubi ye malai di. Kau malay ka ang malay ku ana hanci ye. Kau piu bau, hu no sedi. Biro hulu illa mangu kai mi swa kau dua di. Ang malay ka ro kuri natene tubu bi mialunui wenido. Kulo leisa belai mi tapi. Turun yang ni nak cek pihon songsi agai sa pola jangu, alih dini ka papiya bau mi. Tu nama ku kayu ti cha jadi. Tercu ga le tan nama ye mahu naim buhu so jadi. Tercu ga nama ye mah nengah nak pihon le malay ti nama mah be hu pioro. Ame menga nengah nak cang ni mu bi bi ku, tasu pasca muka turun na shine ibo. Habia so. Kangsi yang matu esnya ladai na tui bulu ba, naya nak kat he mati nama melu, siunga kuen biola po. Tamu ga piaya kata la, husor ga tatu leshi. Kaye zodo amu demi dia kuat he jaw lara caw lara ushi bi. Nakanwe endalo in pega mangga ni di. Tuga yangu masih buai longan kuku lopu labi, le lani la husodi. Tu yaran tu zaga ku yang cido ne ladi. Ludi makanai di piada nara kuku si gayu. Di malam ini saya mahu nira hukau cecah di luar si, cecah juga masa naik lah siang nira pih mi, poli dia yau si gak pasan ni cobi,
လစ်ပြေးလာတာကိုမဖြစ်နိုင်ဘူးလားဘော့စ်တယောက်ရဲ့ဟိုရင်းလားမသိဘူးမဟုတ်နိုင်ပါဘူးသူ့စီကားကြီးကောင်းကောင်းနဲ့လာတဲ့လူမှမရှိတာပဲတခြားမှာချင်းတွေ့ချင်းတွေ့ကြမှာပေါ့စသဖြင့်ထင်ကြီးပေးကြသည်ခရီးဆိုသောအမျိုးသမီးသည်ရုပ်ကတော့အလှကြီးမဟုတ်တော့လဲကိုလုံးကိုပေါက်ကတောင်းတောင်တင်းတင်းရှိသည်ကြည်ပုံရှုပုံပြောပုံဆိုပုံကစွဲဆောင်မှုရှိသည်အပြိုလားအိုလားဆိုတာဘသူမှမသိသူကလည်းဖွင့်မပြောဒါမျိုးဆိုတာကစုံစမ်းမေးမြန်းကြည့်၍ရတာလည်းမဟုတ်ဝါရဲ့အမျိုးသားကြီးတွေကတော့အတွေ့အကြုံရှိမှုမဲ့ပုံပဲဟုခံမှန်းကြသည်သူ့အသက်က30နီးနီးလောက်ရှိမည်ကြော်ကျင်လဲကြော်နိုင်သည်ဝတ်တက်စားတတ်၍ရှင်းဆွဲထက်နှုတ်နေတာလည်းဖြစ်နိုင်သူကသဘောတော်ကောင်းသည်ပွင့်လင်းသည်ယောက်ျားလေးတွေနဲ့ပြောဆိုဆက်ဆံရမှာတော့ရဲရင်သည်ဟုဆိုနိုင်သည်တခါတခါစကားပြောရင်ပခုံးပုတ်တာလက်မောင်းတို့တာမျိုးလုပ်တတ်သည်ဒါမျိုးကယောက်ျားကြီးတွေအတိုက်ပေါ့အထူးသဖြင့်အသက်အရွယ်ရလာသောအိမ်ဆောင်ရှင်မျိုးသားတွေကအယောတဝင်လှုပ်ချင်ကြသည်လက်ချင်းတီရနဲ့သလားထို့ကြောင့်လည်းမိန်းမတွေကသူ့ကိုတိတ်အမြင်မကြည်လင်ကြခြင်းဖြစ်ဒီလိုမျိုးသမီးနဲ့အောင်မာလီတို့ရင်းနှီးမိကြတာဘာဆန်းတယ်လဲအောင်မာလီဆိုတဲ့ကောင်ကဘယ်သူနဲ့မဆိုအလွယ်တကူခင်မင်တတ်တဲ့လူပါပဲတကားမှမမြင်ဘူးခဲ့သည့်လူကိုယ်တော်တီဟောင်းကျွမ်းအောင်လို့သဘောထားပြီးကူညီတတ်တာလေခရီးကအောင်မာလီကိုအတူတူကိစ္စလေးတွေအကူအညီတောင်းတတ်သည်စားစရာတို့အသုံးဆောင်ပစ္စည်းတို့လူကြုံမာတာမျိုးပေါ့တခါတလေတော့အောင်မာလီရေအဲငန်းကဗီဒိုလေးရွှေ့ခြင်းလို့အဲ့ဒါမမတယောက်တည်းမနိုင်လို့ကူညီပါအောင်ဆိုပြီးအိမ်မော်ခေါ်တတ်သည်ကိစ္စပြီးတော့လေကော်ဖီမီလေးတောက်သွားပါဦးဟုအဲ့ခံရင်စကားတွေပြောသေးသည်ပြောတဲ့အခါမှလည်းတရင်တနည်းခြေတို့လက်တို့လှုပ်ပြန်သည်တခါတခါလက်ကိုဆွဲပြီးအိမ်မော်ခေါ်တာမျိုးရှိတဖက်ခန်းမှာအင်ရှင်မိန်းမကြီးမှာအိမ်လာကအပြက်ယူထားပြီးသားရည်သွားအောင့်ဤနေရာချင်းဖြစ်ခရီးအပေါ်မှာတော့တိတ်တော်အမြင်မကြည်လင်လားဘာလှုပ်လှုပ်သည်ဆိုတာတိတိကျကျမသိရသုံးနိုင်စားနိုင်ဝင့်နိုင်စင်နိုင်ငွေကိုပဲကရနေတယ်လေဆိုတာလေခံမှန်း၍မရကြော်ကြော်မော့မော့ဝစားပြင်စင်ပြီးအပြင်ထွက်ထွက်သွားတာကိုလည်းသိမသိငါချင်းတခြားကောင်လေးတွေနဲ့ထွေးရော့ရှက်တင်နေနေတာကဒီလောက်ပြဿနာမဟုတ်သူတို့ကလူလေလေးတွေရှောင်တက်တိမ့်တက်သည်အောင်ပါလေကြတော့ဒီလိုမဟုတ်ရိုးရိုးအာအာကလေးပြီးတော့သူ့ဝတီရအကွန်ကြီးတောင်းရင်ဘာမဆိုလှုပ်ပေးမဲ့သဘောရှိအင်းရှိအဲကန်းကဘီဒိုရွှေ့ပေးပါအောင်ဆိုသည်ကနေမိဘကန်တကာကြက်နေ၍လိုက်ဖွင့်ပေးပါအောင်လုပ်မည်ဒီကားတစ်စင်ချနောင်ကျိုးချက်ရန်မမီ၍ကူညီပါအောင်ဆိုပြီးအိတ်ခမ်းနဲ့ခေါ်သွားရင်ခက်မည်ဟိုကောင်ကကြောင်တော့တောင်တော့ဤဘာမှတွင်းနေမှာမဟုတ်ခေါ်ရင်လိုက်ဝင်သွားမှာပဲကြာရင်ကောင်လေးဒုက္ခရောက်တော့မယ်ဆိုပြီးဒေါ်စောလိုင်စီသွားတိုင်သည်ဖြစ်ချင်တော့ဒေါ်စောလိုင်စနင်းနာရန်ထွက်လာသည့်အခိုက်မှာပဲမြင်ငွေတစ်ခုနဲ့ပတ်ပင်းတိုးတော်သည်ခရီးအိမ်ရှိမှဖြတ်ရှောင်လှမ်းမြင်လိုက်ရခြင်းဖြစ်အောင်မာလီနဲ့ခရီးတို့သည်အဲကမ်းမှာထိုင်စကားပြောနေကြသည်ခရီးကဘာကိုသဘောကျသွားမှမသိဟာပပတ်ရင်အောင်မာလေးရင်ဘက်ကိုလက်နဲ့အသားရတွန်းလိုက်ဒေါ်စောလိုင်တစ်ခုလုံးထူးသွားသည်စဉ်းစားဖို့အချိန်တောင်မပေးနိုင်တော့ဘဲအိမ်မော်တန့်တက်သွားသည်သူ့ကိုမြင်တော့ခရီးကအိမ်နှရီပြတ်သွားတာမျိုးမရှိဖော်ဖော်ရွရွပဲအန်နီလာထိုင်မဒေါ်စောလိုင်ကမထိုင်မဲအောင်မာလေးဘက်လှည့်၍တာအိမ်မှာမင်းတငယ်ချင်းရောက်နေတယ်ဟေးဟုတ်လားဆိုပြီးအောင်ပါလေးထရက်သည်ကျွန်တော်သွားလိုက်အောင်မမဟိုကနောက်လေးမှလာလုပ်ပေးတော့မယ်တကြွတိမြင်နာကကြားထဲမှာဟပေးချောင်းလေးလို့တစ်သားချောင်းလေးနဲ့တက်ရလိုက်ရင်ကောင်းတော့မှာပါဟုတ်ပြောရင်အမေကျွန်တော်သွားနေမယ်ဆိုပြီးထွက်သွားသည်ထို့နောက်ဒေါ်စောလိုင်နဲ့ခရီးတို့မျက်လုံးချင်းစုံမိကြသည်ခရီးကပြုံးပြရင်နှုတ်ဆက်စကားတစ်ခုခုပြောဖို့ပြင်သည်တို့ရရင်ဒေါ်စောလိုင်ကဥအောင်ပြောလိုက်ငါသားလေးတော့ချမ်းသာပေးပါဟဲ့တခွနဲ့ပဲဒေါ်စောလိုင်သားစိတ်ကြောင့်စိုးရင်ပြီးရုတ်တရက်မစင်မချင်းပြောလိုက်မိခြင်းဖြစ်သူ့စကားတွင်ထိုစကားကအလွန်တာသွားသည်ခရီးဂုံတိတ်ခါကိုစော်ကားသလိုဖြစ်သွား၏မာနကိုစွပေးလိုက်သလိုလည်းဖြစ်သည်ထိုစကားအပြောခံလိုက်ရစဉ်ကခရီးသည်အပြုံးမပြတ်ဖဲတိတ်လဲစိတ်မပူပါနဲ့အန်ဒီရဲ့ကျမကအောင်ပါလေးကိုမောင်းလေးရင်လို့သဘောထားတာပါခုခအေးအေးပြန်ပြောခဲ့သည်စိတ်ထဲကတော့မျက်ခနဲဖြစ်သွား၏သူသည်အောင်မာလေးကိုတကယ်လဲစိတ်ဝင်စားခြင်းမရှိခဲ့ကြောင်တော့အရရကောင်လေးတယောက်ဖြစ်အပြင်းပြေကလူကြီးစေနေခြင်းသာဖြစ်တကယ်ဆိုရင်သူ့ကိုဘာရေးဆိုင်စရာရှိသနည်းတက်စီကားနှစီပိုင်သည့်လူပြိုကြီးကဟန်စော်ကိုဖမ်းချေလိုက်မှာပေါ့ဒီကတစ်ချက်လောက်အခွင့်ရေးပေးလိုက်မယ်ဆိုအင်ရစ်ကိုကားနှစင်ချက်ချင်းယောက်ချလာမှာလူကခတ်တုံးတုံးကြီးဆိုတော့
Di kana sen piang nuang chubin, tali shang trat tuabu sura, lun lue li. Di re tare chenji diao yam yam tatwe umlalu, chen sa ni ra. Aung wali lu kao miulau garo siyen e rang tuk tara mogu. Kuro tu se gu la san ni bi. Tu jang piang me piang lai di. Aung wali gu ya aung piang miu song piang lai. Da gale lun lue li ba, lu rai ma piang gwe ha gwe sura, si zem ye pi. Aung le jie gu ka yin ya na indi lu, tu ba jai de de le so di a chane miya yu le ya di. Tchuga yamaka chaitati. Tchuga asa kangangu mati. Tilobe shwingwe yerna pisi. Sharu kondu. Shao jam yazu pa mata the less suragaro. Tide time. Tuku ribe. Amali jaro tu janidi. Paguma mamma tueta jimshi. Tugo do a drep at oma masinza. Turaba dreta am yet sene shinidu. Ti chakabe tu ye chimazo aneje pinidi. Tugo piayang twisangin lulweli. Akuni de kugu. Down like you may pee. Mong liu mamma akuni down siya de kushi. Akuni so does a galongo jari ne. Ang mali mialoni ga a young leladi. Palo akuni mio tami surarang mapioyadi. Tuba ga a sene shi ne the lo tetua labi. Mamma kaye de ku twasia shi. Shatala ma webe amala. Kaye ga gong kadi. Kala mala. Arari ga yim jibao. Kage go lai bu amala. Tamo burayong la. Maho bu, di lo kwe, mamma ma apo diyao lu ni lu. Apo ho la. Kaye ga gao nye piya bi. Ho de, kaye bo lu ni da. Aung wali ga yodiye naam lewe chao na nao piyan chi ni di, kaye ga shen piya yi. Mamma ma ngwe do miya ya ziya shi ni di. Amwe we su ba ro. Apo si ga ya ma. Mo le miya inpe ma twa yu ya me. Apo ha song wa lu la. Song no ma song di bu, cho bi pi ga ma. Amwe ha ma te gen cho bi lu ya lu la. Ela piya ta na po. Apo ha mama o cho bi ga jene. Ta o cha mwe zai ni ga ma jene pe. Mama o anau shi a pi jen pi ma. Ta jang apo diya lu re piyo ra po. Apo su ra ga mimi go piyo ra la. A cha diya gu sha bi ya ma la hu ao ma li tui ni zin. Ela mao li mama ne apo lai ke bi ba la. The chalk is also in Amali Chachin County Lamabe. Kuagaro Kuro Kuni Jemare, Dabime, Kaywe to Amasuro. Inga Quimu Mamu. Then I didn't a jaji obi abu to Amalu Pioyo. Payamale, Janot and Gajin Ecolo. Ea Tini Rabe. Drogo Melalum Hobuso in Kako Mabo. Kuro Shide. Piobao Kayega Ata de Yom Milady. Amaliga. Not the Gajini go back called Amesu in Ojanine. Menequa, Palulu be a lurid beyond the cow in a toalu yabamle. Cadabe, Mamma or Toka Yautome tine. So be two a car carry go say good day and shout pure biadi. To my low guy and same appear the beat. To Miasi gang weary cheetah yaja. A good dressing up yan down the jar. Mabena and the ass where can ya be a shed a great junior pitom yaja. A quasi gang and we yama that same pay me pitcher. Mamma, a shake when can I? Go, that day be like mammy. Who may ye lay when ye pure doga? Amali ma gown ye be that pit wally roddy. Can ye jam be the attain thing a jiddy ari a pace yon to entire ye? Ya a stump be a me who ain't go a jump yaddy. A where's our borders on my jula geddy? Amali ma jam yo kuni ne jap pit doja, ain't I let such a lecha lo lady? Tolling a jiddy jowny by pit dole, ne widu pit doja. Pier than a machine who drug him me. Pigeon or Amali Tratwabi, not the name, mammy. Told the gay jinga, ingo young laddie. Do pig a le palm on my pee, a gawi. That's the way Amali paid Wadani. Ung we are since I yavi. Don't so like Piacane, the reality. Manet don't want caying only though a cane ancient it really. Dear Pino, yes enough that that wabi must all like eh. Hook Amalia, cay it was the ashi lured it though a targeted. Hook go hoi lam di babu. Who so thee? Those all I say, Puby, who made these songs and lochido. Say she does see Gagani. Cayenne, Amalido. God is in Abbey Tratwaja, I treat you. Goyas, I'm up, Pioti. Gay Tony, that does see Garris in my songs anti doca. God the Maria got Cayego, Mamidi. Do Gago, Machacana, Nasi Nija. Tony got Ulele and I know Gang Lady on it too. A way be a gagigo, like Pokeyadi, who pure piadi. Cayetwaja mepome. Last way, dele party. Lama gaming balu on county that wing gulu abidi. Dora pinball a county way. Who cheat you like daddy?
Turu beu duarale. Kao, beu duare ka si duarale. Tilela. Tosola, lorigi medi. Era garo, tri matala mibu. Kagi ma cha baby. Piantua lagera. Tosola, yemi lepi. Mimi zagata conja, kayiga na tibi. La la pavadi, la sachi lepi. Matalido, she de nipabi. Who, jay jay gwe gwe pyodi. Kaye di awebi kabo ma garega ang malego sabi tendwe mi hu seku tadi. Kabo ma peje shintaye inga yao saumi ang male pakomo ma kaumi talai mi hu senzadi. Ache ne peye le jingwene wenlai tapo. Tegere jaro ang male ga yin uduadi. Katrae teme jage mame ang male e pyodadi. Lama sabo tabo kana nadi ache jama tadi. Saziari tawade be sadadi. Kapian trato imbiani. Pala ilai, nyaba sari lai, pepe sari lai ni. Nau sono kaya la mamo kaunsai bi, kwe gwele eini rodi. Kaya ga la mamo ata miao bi, shingwene swetin talaya kaumala duemi didi. Dei tumi mate. Amali ga e mo jani di pi, papi manang di mam ho. Toyao nene onhu de talai. Mola mia yao do deku ganda kuma dedi. Kaya ba nere dea nabi ma, shuagu duami usodi. Pido mongli gu mola mia duwe. Lepasiari le lipiao me. Who you let a jump yadi? Degu gama kayega neo can you rock? Pavilule. Who amaliga medi? Deo grana can you in basan pugune? Neo grana carre you lay do tata warabo. Pale, mea jalula. Hoge. Ama duabia. Dea jabule taza ma woo. Who kayega bionsas at lovey me sound to impiori? Amaliga. จนว่าจะมีดีออกมาจะเอาเท่าไหร่เอเยบุแต่ยังเจ้าลูกใครยังจะยีไล่ไปเอ๋บ่มองเลยก็เจ้าหนีมาสู้ลูกนี่เอาข้างกูจะไม่อยู่ไล่ด่าเลยป้าละบ่คุณจะเสียมีตัวบีมั้งล่ะตัวอย่างเรื่องแค่ไหนเจ้าลูกนี่เอาเอกเรียนจีกูเลยมีอ๋ออ้าวมาเลยมีเรื่องผิวตัวบีเอ๋ที่บ่มาตู้ลูกเอี่ยมาละเอี่ยเลยไม่แม้แต่เจ้าลูกที่เอาเท่าไหร่เอเยบุสู้จนว่ากระดิ่งลงสิมันนี่ละตามมีจ้าล่ะ แม่พี่อาบยามีพี่เอ็งเอามาเลยละมังโง่ทุไรดีมาพี่พูดเนี่ยจะนัวไอ้เจ้าเนี่ยแค่เราเนี่ยก็มีเงี้ยจีนี่เลยไหมพี่รอป้าพี่เลยพี่รอจะนัวคว้าจริงคว้ามีมาไอ้มาสุคว้าเขาเนี่ยไอ้นี่จ้าสุรอเชื่อว่าเลยตรีท่าไอ้ปอคว้ามีด้วยเลยป้าพี่เลยมามาพูดมีว่าบูแกยีตัวชูเลยไหมเอามาเลยอาบามาพี่มาพี่นั่งเงี้ยมาแค่เนี่ยก็ทั่วลากันดี เอามาเลยก็เขาก็ยังจะไงเชื่อชอบไปเลยเอามาเลยแค่ไหนสิเนี่ยเรามาเมย์ใครยังก็เอาไว้ซาเลยดีมามาเอ็งยังเว้นมั้งลูกไม่หัวเลยเนี่ยพี่เราเอามาเลยก็จะพักกูเล่นอะไรใครยังก็ยังช้าช้าตัวทำไมกูเอาตัวช้าช้าเลยดีทุนเราเอามาเลยก็จะเช็คสาวไงจีดีเอามาเลยดีจะเก็บเป็นจะพักกูลงวันเล่นดีเนเน่ลีมามันลูกไม่สิเราไม่ท้าทายมั้งดีใครยังก็อัตมาทัวร์เอาเย่เปล่าสิอะไรเล่าชูเลยพี่ มองเลยยี่เปล่าสิยาใจจะเบื่อมาแล้วเอาไปยี่พี่นี่รอใจอยากแค่ไหนเด้อหูเปล่าเลยดีเอามาเลยน้ากูเช่าลาจังตีดีน้าพ่อมาลายยี่เปล่าสิยาใจกูใช่ไปดีจะช่วยลูเรลูแล้วตรงมีเรื่อยๆช่วยจอบพี่ตามมือมือสิจะขาดใช่เลยด่าแต่งงานไหมใครยังก็เปล่าสิยากูตาจ้าหูไปดีไปสวยสันไหลไปน้าเอามาเลยเนี่ยมีหน้าจริงสันไหลดีเอามาเลยก็กางงใจยามาไม่ลงที่เชื่อแรงจีดี ท่านเอาเสียเอ็งยี่กูช่วยดีจันโอ้เสียตัวช่วยเลยไหมหูพี่บีแค่ไหนก็ช่วยตัวเองท่านไอ้บ้านเลยน่าจะมาไปบอกหูเขยก็มาช่วยเลยพี่นี่ไปเลยนี่เลยก็มามาเนี่ยเช่าเลยยาละพี่เอ๋ละหูเขยก็ไม่ดีพี่เราบอกมามาเอ๋จะคุ้มสิดีเลยจันโอ้ใจก็มีเยี่ยเลยพี่เอ๋กูเลยตัวเองเนี่ยไปเลยมันยิ่งบูดีบู ตัวมาบ่มันน่ะเป็นจารอใจก็มีกูไอ้ยังเว้ยแม่พี่มาช่วยกูดูคาร์เรตันตัวมาเลยถ้าสู้กันหน้าบ่ถ้าเรามองเลี้ยวพี่เสียดคุ้มสิเลยใครยังก็ขนาดสายมีมาสับพี่ดีช่วยกูตัวเลยค่ะแต่เส้นยาวจ้าเดียวกูพอคนละเรื่องตัวมีอุทิศในใจเลยไหมมองหน้าตัวเลี้ยวพี่ว่ามาบ่โอ้มาหกจ้าช่วยมีเรื่องตีบีดาอุซ่าพี่ยังมองเลี้ยวยาเลยเลยไม่ยังมาบ่ ถ้าสมัยเป็นลูกพี่ว่ามาเลยโหเรื่อยเมียเนี่ยมามาก็แล้วแต่ท่าจะร้าลูกพี่ฮะ
好的，你们要什么用吗？不，比如要加巴拉的猪肉，那边也加肉不？大家你们要什么？就这里这里了呀，这看呢，都这不新鲜了呀，那边。哈，这那大米还没上的不？他说嘞，还上你这样么了呀？你来不乖？可以干，别让我没人表妹进来的。给妈妈罗陪买那边，我表妹给你买点来来的，也是个买比买你的。可以的，伢一刚问谁这个我查的，刚问谁说的嘞？阿爸家土坡用了大西，哎，你个那边皮皮，就是叫那个大伢子皮来忙那边，把空烟机包你的，对那个来帮忙看我查件么事。阿妈那个格里莫这么来问查来很多的，格里那个呢老多的，从那阿妈那一路下在伢过家里的，那里见那个呢老多表面呢，伢一大多的。可以免税过大理美味之类的，俺妈来的煎饼妈妈上我开胃来爱你的。嘿，把比如煎饼俺妈三样了嘞，咱们的林妈妈爱美你嘞没？来来，帮忙摘一起。可以干两口的。你不是妈妈，你妈不爱美？真的啊？快来快路呀路，表妹越乖。妈好不妈妈哎，真的啊，伢爷爷呢一包的的。我现在说，没有钱能比我工作费还要的多嘞。大家，可以在边吃来的，到了门外的缸里边，奶奶不见的泥皮花果都要了米，钱虽然也没撇着，我刚刚到了也没着，干部马上多年要一点着，今年马上刚吃来的呢，表端来的，托着。可以个有的也得实实在在了米，这些泥皮来的，俺妈那个工厂这边。妈妈，爸爸了嘞！钱呢？钱呢？带钱呢？哈别，你老爱塞塞骗你的哈，没那玩呢。没好不的个钱呐，没有钱咋来的呢？阿妈哩，你我可能查查来，都我个阿妹没有钱查给那个的呀来的。我让我个人阿妈弥补这边一个百元，阿妹弥补蒙个的的，可让弥补来么事？谁都会不要啦，妈妈。阿妹的路比中阿是阿妈。谁你们呢？工业表会到了，搞哪了呗？嘿，谁到路来也蛮不好不？嘿嘿嘿，阿妈来这边，阿妈看那多生活有的，看一个穷白的，这阿妈考虑大事，那多生活把太穷白来变的，看一个这嘿嘿你那里个，得钱了呗？叫人家你谁谁没钱呐？妈妈，我叫人隔壁他爸了，他没有说阿妈来种菜么那边。可以别马回来被交警赶被查来的，可以马哭了不爱的，啥的你马上的在中大牙的皮，吹嘴的皮拉皮，找你也看你的，但是这的路上皮来，现在马有的是让哥哥找米钱娘上你牙的，不是过来张望牙，这嘿嘿你别你牙的，大大爷来，呼阿妈那个没的，嘿，不让钱拿的嘞，哎啦。哎呀，妈妈，我怕查被扒来。没说的老个雷达中山那边呢，阿妈那个可以把都来被扒查来的。可以一追踪呀，第六天那苗嘛，小家瑞皮着的那苗是，这苗个那皮瑞一个干啥的了？一三那件皮，那这苗个了那不阿瑞个枯萎出来的了，不老那点的。阿妈那个了第六苗么好，爬出家门嘛么是，都来追个帮忙摘，暖暖追追被皮呢。到了有嘞，阿嘞讲嘞呗。都有人家的讲不，咱们来的哪把的设备，路边有通什么事？他家阿妈嘞来报告，都来片欧街来边，阿爸拥有许多那样设备来的。阿妈嘞来不阿里个布拉的有怎样的？阿妈妈可以过个一些多钱那片。他那个阿妈嘞来伢一些多片的，这个着阿妈嘞个爸妈们片。可以一看那骨架的，一来不来骗你啦！从开端叫那个谁个来骗多的，都退了中路多的，从那开开就往前来的，过不正个嘞，一三年嘛，这是一路上着来的，苦嘛没得个偏着来钱偏多的，都得把我包来呗。后一年再把骨多弄啊，甩开那个到我偏要个的，那阵叫我那嘛，突然说偏包那个钱没偏来的。还上那么好多呗，买那个钱拿钱撇的撇，都给我妈嫂嫂家这宝贝的婶婶种来的，俺妈那个所有都来当撇。妈妈，
မမမတတ်တာဟုတ်လားယဟုတ်ပြောပြီးပို၍တင်းကျပ်စွာဖတ်ထားလိုက်သည်ခရီးကတော့ဘာကိုမှဂယုမထားနိုင်တော့ကျောတွေကပို့ပြီးချားလာရွေးတွေကပို့ပြီးပူလာခေါင်းတွေကပို့ပြီးထိုးလာရကအိတ်ပြောသလိုလိုဒရိလက်မျောနေသလိုလိုဖြစ်သွား၏မိတော်မိလျံတွေကတကူလုံးကိုဝါမျိုးနေသည်တခါမှမမြင်ဘူးသောလူစိမ့်တွေကလက်ညှိုးနဲ့ဝိုင်းထိုးရင်မိမိယောဟုအော်ဟစ်လောက်ပြောင်းနေကြသည်သူ့ခေါင်းကိုအေးဆန်နေသောလက်ကြီးတွေကလာဆွဲနေကြသည်အိမ်မက်လိုလိုတကယ်လိုလိုကြောင်ကရမ်းမြင်နေသည်သူမိမောနေရာမှသတိပြလဲလာသောအခါနှစ်ဖူးပေါ်ကိုရေစိုအဝတ်တစ်ခုတင်ပေးထားကြောင်းသိရ၏ခေါင်းကိုတစ်ဖက်ဆောက်ပြီးမျက်စိဖွင့်ကြည့်သည်အောင်မလေးသည်ကျမ်းမြေပေါ်မှထိုင်ရင်းဂရင်ကိုခေါင်းမေလေးရဲ့အိတ်ပြောနေသည်ခရီးကရေငတ်နေသည့်ပြည့်ထထိုင်မှုစူးစားသည်မရဘဲခေါင်းပေါ်ပြန်လဲချလိုက်ရသည်ထိုလှူရှားမှုကြောင့်အောင်မလေးနိုးလာသည်ပြပြသည်လဲထရက်လိုက်ပြီးမမသတိရလာပြီလားခရီးကခေါင်းလုံးယုံညံ့ပြသည်အားရှိသွားအောင်နွားနိုလေးတောက်လိုက်ပါလားကျွန်တော်ဝယ်ထားတယ်ရှေရှေပဲတောက်ချင်တယ်အောင်မလေးကရေတစ်ခွက်သွားခတ်သည်ခရီးကိုပွဲ့ထူလိုက်ပြီးရေတိုက်သည်ဒီလောက်အေးမြတဲ့ရေမျိုးတခါမှမတောက်ဘူးဟုခရီး၏စိတ်ထဲမှာထင်မိမနဲ့ကြရင်တော့စေကန်းသွားပြမှာဖြစ်မယ်အဖျားကရှိနေသေးတယ်အောင်မလေးကပြောပြီးခရီး၏နှစ်ဖူးကိုစမ်းကြည့်သည်ခရီးကအောင်မလေးလက်ကိုစုပ်ကိုင်ထားရင်းမမိတ်မတုံငေးဆိုင်ကြည့်နေသည်သူမျက်ရည်ဝဲလာ၏ငွေချင်းစိတ်ပျောက်ဆုံးနေခဲ့တာနှစ်ပေါင်းတော်ကြာခဲ့ပြီအားလုံးကိုကျေးဇူးတင်ပါတယ်ရှင်ဒီနေ့တော့ဒီလောက်ပါပဲเนาะနောက်နေ့များမှလည်းဒီအောင်မလေးဝတ္ထုလေးကို၃မိုင်ခွဲပြီးဆက်လက်ဖတ်ပြပါအောင်မယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမကတော့တင်ဆက်သူယူပါ